อิมีนันอะมิงกะตะมิงเยวะกะลิเอกะตะวันตันติตะตัมมะอัปปะมัตถะโหหิอิเมตัตตะอิตัตตะวะโตติกะอะมิงกะตะมิงเยวะกะลิอะลนโตตองเนอะนิเงโตอะฉิงกะกาละอะตุเนเปะเลยเอกะโตอะตุระกะวะตะบองดิวะตันติเนถัยจะยะโกอิตัตตะมาโทจังตนเตมอุริยะปัตตะมินทะมีติ อัปปมัตตกุโตสะกุเหมี่ยวก้าวมุ่นในกรุกะตะจุลงลาติอัปปมาดาเตยะละไกลทาหิเนเตปกุติหอหิဖြစ်ပါตระวะรีโหบงกะนิดีบงดีบงกะนิโหบงโหเนยะกะนิดีเนยะดีเนยะกะนิโหเนยะยังสีลาภิระตะกุโตเนยะมาละป้องสงจินสระกะอลนโตร้องเนอะฉิงคังกาลาลิสะဖြစ်เตบวะตะกุเนตะกุ ဘုံတဘုံကနေဘုံတဘုံနေရာတစ်ခုမှနေရာတစ်ခုသို့ရောက်ရှိလာပြီးတူးနဲ့တူပေါင်းစုံရခြင်းသည်အလွန်တူတောင်းတဲ့အနည်းငယ်သောအချိန်ကာလလေးသာဖြစ်နေတဲ့အတွက်သေဥဒိယပတ္တမင်းသမီးသည်ကုသိုလ်စဉ်ကုမြတ်ကောင်းမှုနဲ့ဂရုကတ္တကြွလုံးလာတဲ့မမေ့မလျော်ခြင်းအပ္ပမတ္တတရားလက်ခံထားတဲ့ပုဂ္ဂိုလ်ဖြစ်ပါဆိုပြီးတော့ဘုရားအလုံးတော်ကတိုက်တွန်းတယ်နော် အဲ့လိုဘုရားအလုံးတော်ကအဆုံးမဩဝါဒပေးပြီးတော့မဖြစ်လေဥရိယဘဒ္ဒမင်းသမီးကလည်းဥရိယဘဒ္ဒမင်းသားဘုရားမှပြောင်းသွားတဲ့ကြာမင်းဘုရားအလောင်းအပေါ်ဘုရားအလောင်းရဲ့တရားစကားမှအလွန်ကြီးညိုတဲ့အတွက်ဝါမျောလွန်းလို့သူကဘာအမိန့်ရှိလဲသာဓုပတတိယံယခောအပ္ပမိသနာဇိဝိတံဂတိရိစပရိတ္တိစတင်စဒုက္ခိနတံယုတံ ဗဟံအေကပပိစိတ်သမိဟိတဝါကတိတုရုံတနံသာဓုပါတိတံယံယခောအပ္ပမိသနာဇိဝိတံတတနံမိသနံတတဝါတို့ဤဇိဝိတံတတံတိကအပ္ပအလွန်တော်တော်လှပါပေ၏ဤသည်ဤသို့လျှင်အယံယခောဤနန္တတိသာဓုကောမွန်စွာပါသတိပြောဆိုပါပေ၏ သူရဲ့တက်တန်းဘယ်လောက်ရှိလဲအနှစ်တသောင်းနှမ်းပဲเนาะအနှစ်တသောင်းနှမ်းဆိုတဲ့တက်တန်းလေးကိုတောင်းပါအလွန်အသက်ရှည်တယ်လို့ပြောသေးလားမပြောဘူးအခုဒီနေ့ခေတ်ကနှစ်တရာတန်းလောက်ပဲဆိုကြပါစို့အဲ့ဒါလေးဒီကိုတောင်းပါအသက်ရှည်တယ်လို့ထင်နေကြတယ်เนาะ ဒါကြောင့်မစ္ဆန္ဒတတဝါတို့ဤဇိဝိတံတတံတိကအပ္ပအလွန်တူတောင်းလှပါပေ၏ဤဒီဤသောလျှင်အယံယခောဤနာသတိသာတုကောမွန်စွာပါတတိပြောဆိုရနေပါပေ၏ကတိရိဉ္စညွဉ္ဉ္ပင်မန္တိလိဖြစ်သောပရိကင်္စဒူရောင်းတိလိဖြစ်သောတင်္စဇိဝိတံထိုတတံတိကဒုက္ခိနာဆင်းရဲဒုက္ခအဝဝဖြင့်တန်ယုတ္တန်ရှင်းဆွေထားအပ်ပါပေ၏ ပင်မွေရညဉ္ဉ္ပင်မန်းရတူတော်လှတဲ့ဒီတဲ့တန်းကပြန်ပြီးဆန်းစင်ခြင်းဆင်းရဲဒုက္ခအမျိုးမျိုးနဲ့ရှင်ဆက်ပြီးတွေ့ထားတယ်ဒီတဲ့တန်းကတို့လဲတို့တော့နဲ့ပင်မန်းဆင်းရဲစရာဒီဖြစ်နေဖြစ်နေနေဆင်းရဲဒုက္ခအမျိုးမျိုးဖြစ်ဒီတဲ့တန်းလေးကိုဒီအသက်ကလေးကိုရှင်တွေ့ပြီးထားတယ်ဟုတ်မဟုတ်သိသားကြည့်ပါနော်လူသားတွေအမိဝမ်းနဲ့ရောက်လာပြီ ဘလောက်ကြက်တဲ့ခြင်းမြုံနေဆိုတာကခံမှန်းကြည့်မယ်ဆိုရင်သိနိုင်ပါတယ်နော်ဒီကြက်တဲ့ခြင်းမြုံနေတဲ့အမိရဲ့ဝန်းထဲမှာဒီနေ့သိမ့်ပံပညာရှင်များကလည်းလက်ခံပါတယ်ဘုရားလည်းဟောထားပါတယ်အမိဝန်းထဲရောက်ပြီးတော့အမိဝန်းထဲကလည်းလူသားအဖြစ်နဲ့မွေးဖွားလာတဲ့ပုဂ္ဂိုလ်နဲ့အမိဝန်းထဲမှာပဲလူသားအဖြစ်နဲ့မွေးဖွားခွင့်မရပဲအမိဝန်းထဲမှာပဲပျက်စီးသွားတဲ့ပုဂ္ဂိုလ်ဒီနှစ
တယ်ဒီဆိုတော့ဒီနေ့သိဗ္ဗံပညာကလည်းလက်ခံလျက်ရှိပါတယ်နော်ပရမတုလူဖြစ်ရဲ့အတွက်သူ့ရဲ့အကိုအမတ်သို့မဟုတ်ညမအမတ်ညမတွေဟာ2000လောက်အနည်းဆုံးပြည့်စည်ရတယ်လို့ဒီလောက်ထိသိဗ္ဗံကပြောတယ်2000မှမတယောက်လောက်ပဲမွေးဖော်လာခွင့်ရှိတယ်မွေးဖော်ပြီးတဲ့နောက်ကအသက်ရှင်တဲ့ပုဂ္ဂိုလ်ဆိုတာရှင်းတယ်တော့ရှိတော့လေမွေးဖွားပြီးမကြခင်အတွက်မှတည်ခြင်းပြည့်စုံသွားတဲ့ပုံစံတွေလည်းမရှိဘူးလားရှင်းချပြန်နေနော်ဆက်ပြီးတော့မိခင်ဝန်းနဲ့ကြက်တဲ့ခြင်းမျိုးဆိုနေထိုင်ရတယ်ဆိုတဲ့ဒီသဘောတရားကြီးအလွန်ချမ်းသာတဲ့ဒုက္ခသဘောတရားစင်စစ်အေကံဟုတ်ကြလားမဟုတ်ပါဘူး
မဟုတ်ပြန်ဘူးဆက်ပြီးမိခင်ရဲ့ဝန်းထဲရောက်တဲ့ကဆင်းရဲဒုက္ခနဲ့ရှင်တွဲပြီးနေရတယ်လှုပ်လို့လည်းမရဘူးသွားလို့လည်းမရဘူးဆန့်လို့လည်းမရဘူးကွေးလို့လည်းမရဘူးဘယ်လောက်ကြာလဲအနည်းဆုံး90လဆယ်လနေရနော်အဲဒီလိုဆင်းရဲဒုက္ခနဲ့ထွက်လာတဲ့အချိန်ကကြတော့လေလွယ်လွယ်ကူကူလေးလားမလွယ်ကူပြန်ဘူးနော်အမြဲတမ်းကြင်မြောင်းနေတဲ့တန်ခေါဘောကနေဆင်ကောင်းကြီးတကောင်ကိုအတင်းအပြင်းရောက်အောင်ထုတ်ပြလိုက်တယ်လို့အလွန်ပြင်းထန်တဲ့ဆင်းရဲဒုက္ခခံရတယ်။ဘာကြောင့်လဲ။ဒီကလေးသူငယ်ရဲ့ခန္ဓာအိမ်မှာတည်ရှိနေတဲ့ကာယအကြည်တက်နေတဲ့ကောသောအသာအညီတွေကအလွန်နှူးညံ့ပျော်ပျောက်နေတယ်။အလွန်နှူးညံ့ပျော်ပျောက်နေတဲ့အတွက်ပြင်းထန်တဲ့ထိခိုက်တဲ့ဒဏ်ချက်ကိုမခံနိုင်ဘူး။ဆင်ကောင်းကြီးတကောင်ကိုတန်ခေါဘောကလေးကနေအပြင်းရောက်အောင်တွန်းထုတ်လိုက်တယ်လို့အတွန်းထုတ်ခရရတဲ့ဒီကလေးအဖို့ဒုချင်းကမဒီဆင်းရဲဒုက္ခကပြင်းထန်လို့နဲ့အတွက်ဆင်းရဲဒုက္ခရဲ့ဒဏ်ချက်ကိုမခံနိုင်တဲ့အတွက်အပြင်ရောက်တာနဲ့ဘာဖြစ်လဲငိုရတော့တာပဲနော်ငိုပွဲကြီးအကြီးကြီးဆင်းရဲဆင်းရဲဒုက္ခတွေနဲ့စတင်ပြီးတော့ရှင်တွင်းလာတဲ့ဘဝဖြစ်တယ်အဲဒီကနေပြီးတော့ဇဘိုးကြိုက်လဲငိုရပြန်တဲ့ချင်းကြိုက်လဲငိုရပြန်တဲ့ထမင်းစားလဲငိုရပြန်တဲ့ဘိုင်းနာလဲငိုရပြန်တဲ့စတဲ့ဖြစ်ယောဂတစ်ခုခုဖြစ်လဲဘာမှပြောနိုင်နေစွမ်းအားရှိသလားမရှိဘူးအကုန်လုံးငိုပဲဆင်းပြီးတော့ပဲဘဝကိုစက်ခဲ့ရဒါကသမုဒိသစ္စာနဲ့ကပြောတာပါဘရမတ္တသစ္စာနဲ့ကနေပြန်ကြည့်လိုက်တော့လေပရိသန္တိနေတဲ့အချင်းကားကနေစက်ပြီးတော့ဘဝတစ်လျှောက်မှဖြစ်ပေါ်နေတဲ့ရုပ်ဒီနန်းလေးကဖြစ်လိုက်တီးလိုက်ပြက်လိုက်ဖြစ်လိုက်တီးလိုက်ပြက်လိုက်နေဒီလိုလမ်းနေတယ်အကြောင်းတရားတွေကမကုန်သေးတဲ့အတွက်အကျိုးရုပ်ဒီနန်းလေးကလည်းဆက်ခဖြစ်နေရတယ်ဆက်ခပြက်နေရတယ်ပြင်းပြင်းနဲ့ဖြစ်ချင်းပြင့်နေတဲ့ဒီဓမ္မတဘာဝတွေကိုအလွန်ချမ်းသာပါလေလို့သူပြောမယ်ဆိုရင်ပြောလို့ရမလားမရဘူးအဲအသက်ရအသက်တင်ကြည့်လာပြီဆိုရင်လဲပရိသန္တိနေရတဲ့ဒုက္ခကနေလွတ်တော့အိုးတဲ့ဒုက္ခရှိတယ်နားတဲ့ဒုက္ခရှိတယ်မိမိကရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်ဆုံးရတဲ့ဒုက္ခပူဆူရတဲ့ဒုက္ခငိုကြွရတဲ့ဒုက္ခကိုဆင်းရတဲ့ဒုက္ခဆေးဆင်းရတဲ့ဒုက္ခပြင်းစွာပူပန်ရတဲ့ဒုက္ခတွေအထွတ်တတ်ထားတယ်ဒါကြောင့်ဘဝတစ်ခုကညဉ့်ညင်ပင်မနဲ့ဘဝညဉ့်ညင်ပင်မနဲ့အတ္တံဒုတော့နဲ့အတ္တံနဲ့ဖြစ်တယ်ဒီတ္တံလေးကိုဆင်းရဲဒုက္ခအမျိုးမျိုးဖြင့်ရှင်းဆက်တွေ့ထားတယ်ပရိယေတနာဝန်းစာရှံဖွေနေတဲ့ပုဂ္ဂိုလ်တွေပုံနာလဲပါလိမ့်မယ်နော်ဝန်းစာအတွက်ရှံဖွေနေရတဲ့ဆင်းရဲဒုက္ခတွေကလည်းလူပြည်မှာအလွန်ကြီးကျယ်ပါတယ်ဒီလောက်တော့ကြီးကျယ်နေတဲ့ဇာဝနည်းအတွက်ယုံကံရတဲ့ဒုက္ခတွေအဲမှာခုနကပြောခဲ့တဲ့ရာဂမကင်းတဲ့အတွက်စွန့်ရမှုကိုဆွေးမှုဝေကျွမှုကိုဆင်းရဲမှုဆင်းရဲမှုပြည့်စွာပူပန်မှုဆိုတဲ့အပူမီဆင်းရဲဒုက္ခတွေကဝိုင်းပြီးလောင်လိုက်တဲ့အချိန်ကပို့ပြီးပြင်းထန်သွားတယ်ဒီနဲ့ပို့ပြီးတော့တခါပြင်းထန်နေတဲ့မိတွေကရာဂမိတွေရဲ့လုံမြက်တဲ့တန်းကျက်ခံရမယ်ဒေါသမိတွေရဲ့လုံမြက်တဲ့တန်းကျက်ခံရမယ်မောဟမိတွေရဲ့လုံမြက်တဲ့တန်းကျက်တွေခံရမယ်ဒါကြောင့်ဘဝတစ်ခုခါလမ်းမြောင်မြင်ကြည့်လိုက်မယ်ဆိုလို့ရှိရင်ဆင်းရဲဒုက္ခအတွဖြစ်တာရှင်တွဲထတဲ့ဘဝဖြစ်နေတယ်ဒီသဘောတရားကိုလှမ်းကြည့်တော့မြင်တယ်နော်ဒါကြောင့်သာဓုပတတိယံယခောအပ္ပမေသနာဇိဝိတံဂနိရေသံပရိတင်္စတင်္စဒုက္ခိနသာယုတံမေသနံတတဝါတို့ဤဇိဝိတံတတံတိကအပ္ပံအလွန်အလွန်တို့တော်လှပါပေ၏ဣတိဤသို့လျှင်အယယခောဣနတတိတတုကောင်းမမှန်ကံသောဘဒ္ဒတိပြောဆို၍နေပါပေ၏ဂတိရင်ဇံပင်မဆင်းရဲဝေယာလီဖြစ်သောပရိတင်းဇာတူတော်နီလီဖြစ်သောတင်းဇာဇီဝိတံထိုအတ္တတံကိုလည်းပဲဒုက္ခိနဆင်းရဲဒုက္ခအမျိုးမျိုးဖြင့်တန်ယူတန်ရှင်းဆရွေထာပါပေ၏တသမာထိုကြောင့်မဟံထိုငါသည်ဧကအဘုမမိတယောက်တိတိကာတိသူရုံတဏ္ဏကာတိတိုင်သူရုံဌာနနေပြီးတော့ကိုဟိတဝါစွန်ပယ်ထားခဲ့၍ပပိသိတာမိဝေပပိသိတာမိယတိယဟံပြုလုပ်တော့ဝေအံဆုံးဖြတ်ချက်ချလိုက်တယ်နော်ဆင်းရဲဒုက္ခအမျိုးမျိုးဖြင့်ရှင်ဆက်နေတဲ့ဘဝအလွန်တူတော့တဲ့ဘဝအလွန်ပင်ပန်းတဲ့ဘဝလေးဖြစ်တဲ့အတွက်ကာတိတိုင်သူရုံဌာနနေပြီးတော့ခြင်းနေတဲ့ကွာကာတိတိုင်တိုင်းတော့ကိုဆွန့်လို့ပြီးတော့ငါအဖို့မမိတယောက်ထိတိယေတိယဟံပြုပါမယ်ဆိုပြီးတော့ဒီစကားလေးပြောတယ်ပြောလိုက်တဲ့အချိန်ကကျတော့ဘာဖြစ်လာလဲနော်ဒီနေရာလေးမှာပေါ့လေသူ့ဘက်ကအကြောင်းပြချက်ကဣဒံဟိကတိရိသဒုက္ခအတ္တတရဟိတံပရိတိသနဗုကံဣဒ္ဓကလံညဉ့်ဉင်ပင်မနေတဲ့ဒီဘဝတစ်ခုကိုလမ်းကြည့်လိုက်တဲ့အချိန်ကမှာ
သာယာဘဝကြီးနေတဲ့ဆင်းရဲဒုက္ခဖြင့်ပြည့်နေနေပြန်နေဒုရောင်းနေတဲ့ဒီတဏ္ဍာကိုလှမ်းကြည့်လိုက်တော့လေအချင်းကလကနည်းနည်းလေးသာဖြစ်တဲ့အလွန်လွန်ဒုရောင်းနေဒုရောင်းနေတဲ့အတွက်ကြောင့်မဖြစ်လေအကံ၍သဇေမိဟိကတိရံမိသဗ္ဗန္တတိကကလံဗုဒ္ဓေယပရိတ္တကံမိသမဏ္ဏဒုက္ခံဘွေယဣဒံဘာနာကတိရင်စေဟောပရိတ္တစ္စတကလေနဝတ္တဒုက္ခေနတံယုတံတဏိဟိတံအငယ်ရေပေါ်လေညဉ့်ညင်ပင်မနေတဲ့ဘဝတစ်ခုဖြစ်တော်လဲအသက်ရှင်ခဲ့မယ်ဆိုလို့ရှိရင်ဒုရောင်းနေတဲ့ဘဝတစ်ခုဖြစ်တော်လဲချမ်းသာဒုက္ခဖြင့်ပြည့်နေနေမယ်ဆိုလို့ရှိရင်ဒီဘဝလေးဟာမမောစရာတော့မရှိဘူးလားရှိနေတယ်ဒါပေမဲ့လို့ဒီဘဝကိုလမ်းကြည့်လိုက်တဲ့အချိန်ကမှညဉ့်ညင်ပင်မပွေရတယ်လည်းပြည့်နေနေတယ်တဏ္ဍာကလည်းအလုံးတူတော့နေတယ်သန္တာဝဆင်းရဲဒုက္ခလို့ခေါ်ဆိုရတဲ့ဆင်းရဲဒုက္ခအမျိုးမျိုးဖြစ်ဒီဘဝဆိုတဲ့တဏ္ဍာလေးကိုရှင်းဆက်ထားတယ်စုပုံထားတယ်ဒါကြောင့်သူရုံဒရနေပြည်တော်ကြီးနေတယ်ကွာကာတိတိုင်းတိုင်းတော့ကိုစွန့်လွတ်ပြီးတော့အဘောမမိတယောက်တည်းငါယတိဟံပြီတော့မယ်ဆိုပြီးတော့တရားမင်းကြီးကိုတော့ဝန်ခံချက်ပေးတယ်မဖော်ပါဒလားမပါပါဘူးဟိုလူဆောင်မယ်ဒီလူဆောင်မယ်အဖော်လေးနေမှာဒီလက်ရှင်ဝတ်မယ်ဆိုတဲ့ပုံစံဟုတ်သလားမဟုတ်ဘူးသူတော်ကောင်းဆိုတာကဒီလိုစွန့်ရဲတဲ့စိတ်ဓာတ်ရှိရနော်အဖော်မမိတယောက်တည်းငါယတိဟံပြီတော့မယ်ငါဒီလက်ရှင်ဝတ်တော့မယ်ဘယ်နဲ့တော့ဒကာကြီးတွေလူမကြီးတွေမကောင်းဘူးလားဟုတ်ပါကဒကာကြီးမကောင်းဘူးလားကောင်းပါလေဆိုရင်ဘာလို့ဟမ်အဲ့ဒါပဲနော်ဗောဓိတန္တတ္တဩဝါဒတ္တဝါတက္ကထာနာမိဝါကတောဗောဓိတန္တောဖျားအလောင်းတော်ဒီတ္တထောဥညာပတ္တမိနမိအဩဝါဒသုမဩဝါဒကိုတတ္တဝါပေးပြီးပဲတက္ကထာနာမိဝါမိမိရဲ့နိယထာနာတို့သာနေကတောသွားခဲ့ပြီတောင်ရင်းနဲ့နှက်ပြီးပြန်သွားပြီပြန်လို့လိုက်တဲ့အခါကျတော့ဥရိယပတ္တမင်းမီးကမလုပ်တယ်လေသူကအပြောသမားမဟုတ်ပါဘူး။ဘာနဲ့လဲ။သာမီမုဏ္ဏဒီဝတိအမိစေရိဇံပရိသဘိတဝါအန္တောနဂရိယဝရမဏိယေအုံယာနေဣတိပပိဇာပပိစိတဝါဓမ္မစရိတဝါအာယုပရိယောတနိတဝရိသဘဝနိဗောဓိတတ္တပါရိပန္ဒပရိစာရိကဟောတော်ဝနိဖတ်တိ။သာမီတို့ဥရိယပတ္တမင်းသမီးဒီလည်းပဲမုဏ္ဏဒီဝတိနောက်တနေ့၌အမေစေအမတ်တော်ကိုရိဇံတိုင်းနိုင်ငံကိုပရိသဘိတဝအဟိမိ၍အန္တောနဂရိယဝမြို့တွင်း၌မင်းလျင်ရမဏီယမွေလျောဝဲကောင်းသောအုံရနေဥယင်အတွင်း၌ဣတိပပိဇံယတိယဟံအဖြစ်ကိုပပိစိတဝယတိယဟံပြုမိ၍ဓမ္မတုစရိုက်ဆေဘံများတရားကိုသရိတဝကြည်ကြံကြောကုပ်ပွားများအထုလျက်ဝတ္တန်တော်နေထိုင်ခဲ့သည်ရှိသောအာယုပရိယောတနေတတရေဆုံး၌ဒါဝိနဘဝနေတဝိန္ဒနာပြီ၌ဗောရိတဏ္ဍာဖျားအလောင်းတကြမင်းကြီးဤပါဒပရိစာရိကခင်းရင်အလွန်ကျွေးသည်ဟုတ်တော်ဖြစ်၍နိဗ္ဗာန်တွင်ဖြစ်ပေါ်ခဲ့လေပြီ။ဥရိယပတ္တမင်းကြီးကနောက်တနေ့ကျတော့မလုပ်တယ်လဲ။အမတ်တရားကောင်းခေါ်ပြီးတော့တိုင်းကြီးကိုအနှင်းလိုက်တယ်။တရားနာမိတဲ့အခါမှာသဘောကျတော့မလုပ်တယ်လဲ။တိုင်းပြည်ကိုအပ်လိုက်တယ်ဘယ်နဲ့တော့တကယ်ကြီးတွေလူမကြီးတွေတိုင်းပြည်အပ်နိုင်ကြပါ့မလားကိုထင်းကြီးရင်ရွှေနှမ်းမယ်ကို့အင်ကို့အိုးကို့အင်လေးကလည်းရွှေနှမ်းတော်ကြီးမဖြစ်ဘူးလားကို့အတွက်တော့ရွှေနှမ်းတော်ပဲအဲ့ဒီရွှေနှမ်းစည်းစိမ်ကိုအပ်နိုင်တဲ့စွန့်အင်လေးတွေတရားနာမိတဲ့အချိန်ကမှပေါ်ပေါက်လာပြီဆိုရင်ဘုန်းကြီးဒီတရားဟောတာနတ်သွားပြီနော်တရားဟောရချိုနတ်ပြီပဲဒီတော့အမတ်တင်ကိုသူကတိုင်းပြည်အကုန်လုံးအနှင်းလိုက်တယ်အနှင်းပြီးတော့မြို့ရင်းမွေးလျော်ဘောကဘွယ်ကောင်းနေတဲ့ဥယျာဉ်အရက်တစ်ခုမှယင်းသေးဟန်းပြုတ်လိုက်တယ်တိလရှင်ဟုတ်လိုက်တယ်နော်ဝိုးမီတော့မလုပ်တယ်ရန်ဖြစ်နေတာလားဟမ်အတင်းပြောနေတာလားမဟုတ်ပါဘူးတယောက်သေးသေးပဲဘာဘလူနဲ့မှဘာမှမဆက်ဆက်ဘူးယင်းသေးဟန်းပြုတ်ပြီးတော့တရားကျင့်တယ်သူတို့ဆယ်ဘာမြတ်တရားကိုကျင့်တယ်တယောက်တည်းပဲနဲ့ကြောင့်အရှင်ဖျက်ကရံဖြစ်ရတယ်လို့ပြောရတယ်လို့မေးစရာရှိတယ်။ဒကာကြီးတွေတယောက်တည်းရံဖြစ်တာနားလည်လား။ဘုန်းကြီးတို့နာမည်ကျဖြစ်တဲ့ဆရာတော်ဥပုပ်ကသူ့ကျောင်းမှာကပန်းမှာစာလေးတန်းထားတယ်တယောက်တည်းတက်အောင်နေပါတဲ့။ဘာဖြစ်လို့လဲ။တခါတလေကိုယ့်ဘုံကိုမကျင်တတ်တာတွေမရှိဘူးလား။ရှိနေတယ်။အဲ့ဒါကိုယ့်ဟနဲ့ကိုယ်ရံဖြစ်နေတာ။နင်တလောက်တော့ညံ့အောင်လား။နင်တလောက်တော့ညံ့အောင်လားဆိုပြီးကိုယ့်ဟနဲ့ကိုယ်ရံဖြစ်နေတဲ့သဘောတွေကိုမရှိဘူးလား။นี่เดี๋ยวတော့ညံ့လာဒီငမှုနေဘာဖြစ်လို့တော့တော့ကြုံခံနေရလဲသွန့်လိုက်ပါတော့လားဟောတခါတလေစိတ်ထဲမှာကိုယ့်ဘုံကိုအားမရဘူးမကျင်နေဘူးမဖြစ်ဘူးလားဖြစ်တယ်ဗော
ဲ့ဒါကြောင့်တယောက်တည်းနဲ့တဲ့အောင်နေရတယ်နော်ဒီမှာသူကတယောက်တည်းနေပြီးတော့ရေတရားပြုတယ်ပြုပြီးတော့သူ့ဆိုင်ဆယ်ဘာမြတ်တရားတွေကိုကျင့်တယ်အဲ့ဒီအထက်မှာသူကျင့်တဲ့တရားတွေဘာတွေပါလဲနော်လွယ်လွယ်လေးပါနော်သူ့နဲ့မတတ်ဘူးရှောင်ကျင်တယ်သူ့မျိုးစိမတရားမြည်ဘူးရှောင်ကျင်တယ်နောက်တစ်ခုဘာလုပ်တယ်လဲသူ့သားများတွေမဖြစ်စီဘူးရှောင်ကျင်တယ်ဒါကလွယ်လွယ်ပါသိခဲ့သလားမခဲ့ဘူးမူတာမပြောဘူးရှောင်ကျင်တယ်ဂုဏ်ဏလာတွေမပြောဘူးရှောင်ကျင်တယ်ကျမ်းနဲ့တဲ့စကားမပြောဆိုဘူးရှောင်ကျင်တယ်ပိန့်ဖြင်းတဲ့စကားမပြောဆိုဘူးရှောင်ကျင်တယ်သိခဲ့သလားမခဲ့ပါဘူးတရားတရားနာရှိပါသည်ငါကြည့်မယ်ဆိုတဲ့စိတ်ဓာတ်ကမွေးပါသည်အလွန်ကြီးမခဲ့တာဘူးသူများမြည်စီမတရားယူဖို့ရန်မကြံစီဘူးရှောင်ကျင်တယ်နော်တရဝါဒီတရဝါဒီကိုညှင်းပါနှိမ့်ဆက်ဖို့ရန်တိကျဉ္စီစီဘူးရအတွက်မကြံစီဘူးရှောင်ကျင်တယ်။တမ္မာဒိဋ္ဌိမှန်ကန်နေတဲ့ခံယူချက်ကာမတက္ကရာတမ္မာဒိဋ္ဌိခေါ်တဲ့ဒိဋ္ဌိစုကာမတမ္မာဒိဋ္ဌိခေါ်တဲ့ကံကံရဲ့ဒုက္ခတတိနာလည်းနေတဲ့ကာမတက္ကရာတမ္မာဒိဋ္ဌိညာအမည်နည်းနဲ့ပြည့်စုံအောင်ကျူစွာအထောက်တယ်။ယုတ်ဒိဋ္ဌိနဲ့ကိုဟုတ်တိုင်းမှန်စွာသိအောင်ကျူစွာအထောက်တယ်။အကြောင်းတရားအကျိုးကြတဲ့ကိုဟုတ်တိုင်းမှန်စွာသိအောင်ကျူစွာအထောက်တယ်။အကြောင်းတရားနည်းတော့ဒီယုတ်နန္တို့ရဲ့အနိစ္စအချက်ဒုက္ခအချက်တွေကိုဟုတ်တိုင်းမှန်စွာသိအောင်ကျူစွာအထောက်တယ်။အနတ္တအချက်ကတော့သာသနာ့ဘက်အချိန်ကာလမှာအလွန်ဖြစ်ခဲ့တယ်လို့ဆိုလိုပါတယ်နော်အဲ့ဒီအသိဉာဏ်လေးတွေကိုရရှိအောင်ကြိုးစားအထုပ်ပြီးတဲ့အချိန်ခါမှာဘာတွေလုပ်တယ်လဲနော်ကြည့်နော်သတ္တောဇံယုံကြည်ခြင်းတရားတရားနှင့်ပြည့်စုံသည်လီဟောဒီဖြစ်မုဒုဇံစိတ်ဓာတ်နုညံပျော်ပြောင်းသူသည်လီဟောအတ္တဖြစ်လျာဤသတ္တောဇံယုံကြည်ခြင်းတရားတရားနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်သည်လီအတ္တဖြစ်လျာဤမုဒုဇံစိတ်ဓာတ်နုညံပျော်ပြောင်းတဲ့ပုဂ္ဂိုလ်သည်လီအတ္တဖြစ်လျာဤသံဝိဘာဝိခွဲခြားဝေဘံပေကံစွန့်ကျက်လျက်ရှိတဲ့ပုဂ္ဂိုလ်သည်လီအတ္တဖြစ်လျာဤဝတိညုပညာရှိသူတော်ကောင်းတို့ပြောဆိုဆုံးမတဲ့စကားကိုတတိနာလဲတဲ့လိုက်နာပြုခြင်းတဲ့ပုဂ္ဂိုလ်သည်လီအတ္တဖြစ်လျာဤဒီအင်္ဂယက်ဒီနဲ့ပါပြည့်စုံဆက်ပြီးကြိုးစားနော်သင်္ဃဟံကောပရိသတ်ကောသင်္ဃတရားလေးပါးဖြင့်ချီးမြှောက်တတ်တဲ့ပုဂ္ဂိုလ်သည်လီအတ္တဖြစ်လျာဤသခိလောချစ်ခင်ဖွယ်ရန်စကားကိုပြောဆိုတတ်တဲ့ပုဂ္ဂိုလ်သည်လီအတ္တဖြစ်လျာဤသန္တာဝါသောပြည့်ပြည့်နုညံ့သောစကားရှိတဲ့ပုဂ္ဂိုလ်သည်လိအတ္တဖြစ်လျာဤ။ပေါင်းလိုက်တော့အင်္ဂါဘယ်နှချက်ဖြစ်သွားလဲ။ဆင်းချက်ပါနော်။ကာယဒုစရိုက်သုံးပါးကိုတစ်ချက်ရှောင်ခြင်းချင်းကာယဒုစရိုက်သုံးပါးမှရှောင်ခြင်းချင်းကိုတစ်ချက်။ဝစီဒုစရိုက်လေးပါးမှရှောင်ခြင်းချင်းကိုတစ်ချက်။မနောဒုစရိုက်သုံးပါးမှရှောင်ခြင်းချင်းကိုတစ်ချက်။အဲဒီလိုသုံးချက်ယူလိုက်လို့ချင်းနံပါတ်၄ကသရတရားရှိခြင်း။နံပါတ်၅ကနုညံ့ပျော်ပြောင်းသောစိတ်ဓာတ်ရှိခြင်းနံပါတ်6ကခွဲခြားဝေဖန်ပေးကံစွန့်ကျက်လှူဒါန်းနေရှိခြင်းနံပါတ်9ကပညာရှိသူတော်ကောင်းတို့ပြောဆိုဆုံးမတဲ့တရားစကားကိုတတ်သိနားလည်တဲ့စိတ်ထားရှိခြင်းလိုက်နာပြုခြင်းနံပါတ်10ကပရိသတ်တေကိုပရိသတ်ကိုသင်္ခါတရား4ပါးဖြင့်ချီးမြှောက်ခြင်းနံပါတ်9ကရှင်းခင်ပွဲရာစကားကိုပြောကြတတ်ခြင်းနံပါတ်30ကတော့ဗာလဲမိန်မွေနူးညံ့သောစကားရှိခြင်းပုံလိုက်တော့ဘယ်နှချက်လဲ10ချက်အဲ့ဒီတရား10ချက်ကိုကြင့်ပြီးတော့သူဘာလုပ်သလဲနောက်ထပ်7ခုမြောက်ကဗာလဲမရဏဥဒ္ဓတိကမ္မထံကိုပေါ်မြောက်ပြပါတဲ့ဥရိယပတ္တမင်းသားကမှားတယ်နော်နောက်12ခုမြောက်ကြတော့ဗာတဲ့လဲလောဘရဲ့အလုံးစံတဲ့အတိုင်းပြည့်ဝမှုမရရောင်ရဲမှုမရှိနိုင်တဲ့သဘောကိုလည်းနှလုံးသွင်းပါတဲ့မဟာပဒဝီကြီးအပြည့်အောင်စည်းစိမ်ဥစ္စာတွေစွန့်ပုံပြီးပြီးတော့လေဒီလိုပဲသဘောတည်းဒီစည်းစိမ်ဥစ္စာတို့အပေါ်၌ရောင်ရဲတယ်ဆိုတဲ့တင့်တယ်နေဆိုတဲ့သဘောရှိလားမရှိဘူးအဲ့ဒီသဘောတရားနှလုံးသွင်းမိပါတစ်ချက်နောက်တစ်ခု73ခုမြောက်ကြတော့ဗာလဲရှင်းခင်သူတွေနဲ့ဒီဝိရှင်ွက်ဤနွယ်ကျင်းသည်အင်္ဂံ꽌ခေါ်ရမယ်ဆိုတာကိုလည်းခဏခဏနှလုံးသွင်းပြပါနံပါတ်နောက်တစ်ခုကပါလဲ14ခုမြောက်နော်14ခုမြောက်ကြတော့ပါလဲတရဝရီသုခတိဒုက္ခတိဆိုတဲ့ထိုးထိုးပုံပွားမှာတွေ့ကြုံကျင်းသည်ခိတ္တခဏလေးသာဖြစ်ပါတယ်အဲဒီသဘောတရားကိုလည်းအမြဲတမ်းနှလုံးသွင်းပါနှလုံးသွင်းပြီးတော့သူစိတ်ဆေးပါးမြတ်တရားတွေကိုသင်ဥရိယပတ္တမင်းသမီးနေစနစ်တကျကြည့်ရန်ချုပ်ကိုပွားများအထုတ်ပါဆိုပြီးတိုက်တွန်းထားတယ်အဲ့ဒီတိုင်တွန်းတဲ့အတိုင်းယနေ့ယဟန်ပြုတ်နေတဲ့အချိန်ခါမှာဒီနေရာတွေကိုစနစ်တကျတို့ကကြင်ကြံကြုတ်ကိုပေါ်မြအထုတ်တဲ့လက်တွေအကောင်ထင်ဖော်တယ်ဖော်လိုက်တဲ့အတွက်ဘာဖြစ်လဲ
သက်တမ်းကုန်ဆုံးသွားတဲ့အချိန်ခါတာဝရင်းသားနဲ့ပြီးမှဘုရားအလောင်းရဲ့အချင်းအလုံးအကျွင့်သွားပြီဖြစ်တယ်။ဒီနေ့တည်းဒီနေ့ပို့ပို့ပြီးလှတဲ့ဘဝကိုရောက်မသွားဘူးလား။ရောက်သွားတယ်။ဒီနေ့တည်းဒီနေ့အိုးအိုးညီတဲ့ဘဝမျိုးကိုပြန်ရောက်သလား။မရောက်ဘူးနော်။ဒီကောင်းဟုတ်။ဒါကြောင့်ဘာဖြစ်လာလဲ။တထာအိမံဓမ္မဒေသနာအာရိတဝသစ္စာနိပကတိတဝဇနကံသမောဓာနေတိတထာလူနတုဆရာတဲစုဖြစ်တော်မူသောဘုရားရှင်သည်အိမံဒေသနာဣတရာဒေသနာတော်မြတ်ကိုအာရိတဝဆောင်တော်မူ၍သစ္စာနိသစ္စာနိယတရားမြတ်တို့ကိုပကတိတဝထင်ရှားပြတော်မူလျက်ဇာတကံဇတ်တို့ကိုသမောဓာနေတိပေါင်းတော်မူ၏မြတ်စွာဘုရားကဒီအတိတ်ဇန်ကြောင့်တရားဒေသနာတော်ကိုဆောင်ပြီးဟောပြီးတဲ့အခါသစ္စာလေးပါးနဲ့စက်တဲ့တရားစကားတွေကိုဘုရားရှင်ဆက်ဟောတယ်။ဒုက္ခသစ္စာဆိုတာကဘယ်တရားတွေဖြစ်တယ်ဒီဒုက္ခသစ္စာကိုသိအောင်ဘယ်ပုံဘယ်ပဲဗဏ္ဏအဖြစ်ဒီတန်ကျုပ်ကိုပွားများအထောက်အမဲသမုဒိယသစ္စာကဘယ်တရားတွေဖြစ်တယ်ဒီသမုဒိယသစ္စာကိုသိအောင်ဘယ်ပုံဘယ်ပဲဗဏ္ဏအဖြစ်ဒီတန်ကျုပ်ကိုပွားများအထောက်အမဲဆိုတာတွေကိုဘုရားရှင်ကအသေးစိတ်ဟောပြပါတယ်ဒီဒုက္ခသစ္စာသမုဒိယသစ္စာတရားနှစ်ပါးကိုထိုးထင်းသိတဲ့ပုဂ္ဂိုလ်သည်ဒီဒုက္ခသစ္စာသမုဒိယသစ္စာအမြင်ရတဲ့သင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဘုက္ခကွင်ကွင်ရှင်းရှင်းလင်းလင်းကန်းကုံအောင်သိခဲ့မယ်ဆိုရင်និရောဓသစ္စာဖြစ်တဲ့နိဗ္ဗာန်သို့ဆက်ရောက်နှိမ်ချောင်းတွေကိုလည်းဆက်လက်ပြီးဟောပြ၏ထိုនិရောဓသစ္စာသို့ဆက်ရောက်ရန်အတွက်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဥဆောင်နေတဲ့မဂ္ဂင်ရှင်ပါကျင့်စဉ်တရားတွေကိုစနစ်တကျကျင့်ကြံကြုပ်ကိုပွားများအထောက်အမဲဖြစ်ကြောင်းကိုလည်းဘုရားရှင်ကကျင့်စဉ်နေတဲ့ကွာစနစ်တကျဟောပြီးတယ်။အဲဒီလိုဟောပြီးလိုက်တဲ့အတွက်မဖြစ်လေသစ္စာပရိယောတန်နေဥက္ကဏိဒဘိက္ခုသောတာပတ္တိဖလေပတိတ္တိသစ္စာပရိယောတန်နေသစ္စာလေးပါးကိုဟောကြားပြတာဆွဆုံးမှ၍ပြီးသောအချိန်ကကာလ၌ဥက္ကဏိဒဘိက္ခုသန္တနာတော်၌မမြော်မွေ့သဖြင့်လူထွက်ခြင်းနေတဲ့ယဟန်တော်သည်သောတပတ္တိဖလင်သောတပတ္တိဖို့၌ပဋိတ္တိဟိတိတော်မူခဲ့လေပြီသောတပတ္တိဖို့မှသွားတည်တယ်လူထွက်ခြင်းနေတဲ့သီလရှင်လူထွက်ခြင်းနေတဲ့ဘုန်းကြီးဘာဖြစ်သွားတယ်လဲသောတပတ္တိဖို့မှတည်သွားတယ်အဲ့ဒါဒီနေ့တရားနာနေတဲ့အထက်မှာလည်းလူထွက်ခြင်းနေတဲ့ဘုန်းကြီးတွေလူထွက်ခြင်းနေတဲ့သီလရှင်တွေရှိရင်ရှိမယ်ထင်တယ်နော်ဒီမတည်ကတော့အဲ့ဒါကိုယ့်ကိုစဉ်းစားတော့ဘာဖြစ်လို့မတည်သလဲဒီနေ့ပုဂ္ဂိုလ်တွေကတချိန်ကပေါ့လေအထူးသဖြင့်ဝိမာနဘာဝနာကမ္မထံဒီအတုသဖြင့်သင်္ခါရုပ္ပခဉာဏ်တို့ရော့အောင်စနစ်တကျကျင့်ကြံကြုပ်ကိုပေါ်များအထုထားခဲ့တဲ့သရကောင်းတွေဖြစ်ကြတယ်။အဲဒီလိုသရကောင်းတွေကိုခုလိုဘုရားရှင်ကသစ္စာလေးပါးနဲ့စက်တဲ့တရားစကားကိုအကျဉ်းဤအဖြစ်ဖြစ်စေသို့မဟုတ်အကျဉ်းဤအဖြစ်ဖြစ်စေဟောကြားပြတာဆွဆုံးမှလိုက်တဲ့အချိန်ခါမှာထိုယဟန်တော်တို့ကဘုရားရှင်ဟောကြားပြတာဆွဆုံးမှနေတဲ့ဒေသနာတော်နောက်တော့ဉာဏ်ကိုစင်လို့ရလိုက်ပြီးရှုပါသုံးသပ်နိုင်တဲ့အတွက်ဒေသနာတော်ညီကိုပြီးဆုံးတဲ့အချိန်ခါမှာသောတပတ္တိမဉ္ဇဉ်ဘုံဉ္ဇဉ်အစရှိတဲ့မဉ္ဇဉ်ဘုံဉ္ဇဉ်ကိုတည်တော်တော်မူကြခြင်းဖြစ်ပါတယ်။မိမိတို့ကတစ်ချိန်လုံးကပေါ့ဒီလိုယဟန်တော်တို့ကဲ့သို့ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစဉ်းပြန်အထောက်ပွားများခဲ့ဘူးခြင်းဆိုတဲ့ပါရမီမျိုးစေကောင်းဝိဇ္ဇာမျိုးစေကောင်းသရဏမျိုးစေကောင်းတွေမရှိခဲ့ဘူးဆိုရင်တော့ဒီဟန်တော်တို့လိုတရားနံယုံမျှဖြင့်မဉ္ဇဉ်ဘုံဉ္ဇဉ်စိုက်နိုင်တဲ့ပုဂ္ဂိုလ်မျိုးမဖြစ်ဘူးတဲ့နော်ဒါကြောင့်နောက်ထပ်ဖြစ်ချင်တယ်ဆိုရင်တော့မလုပ်ရမလဲဒီယန္တောတို့ကဲ့သို့မိမိကဒီလိုအသိဉာဏ်ရှိနေတဲ့ဒီဘဝမှာဝိဇ္ဇာမျိုးစေကောင်းသရဏမျိုးစေကောင်းတွေပိုင်ပိုင်နေနေရရှိအောင်ယုတ်ဒီနန်ဒီဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားနေတဲ့ကွာဒီယုတ်နန်တို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှန်စွာသိအောင်ကြိုးစားအထုတ်ပါအဲဒီလိုကြိုးစားအထုတ်ခဲ့မယ်ဆိုရင်ဘာဖြစ်မလဲအကျိုးသိကြီးမယ်အကျိုးကြီးတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးဇတ်တော်လေးတကူဆက်ဟောဖို့ညီရထားပါတယ်အဲ့ဒီဇတ်တော်ကတော့ပါဏိယဇတ်တော်တဲ့နော်ဒီပါဏိယဇတ်တော်လေးဖြစ်ပေါ်လာပုံကတော့ဘယ်လိုဖြစ်ပေါ်လာတယ်လို့ပြီးတော့မိတ္တောမိတ္တာတိဣဒံတထာစေတဝေနေဝိဟာရံတောကိလေသာနိခာအာရဘကတိတိမိတ္တမိတ္တတာတိဣဒံမိတ္တမိတ္တတာဤသို့သာသောဂါထာပုဒ်တော်ဖြင့်တသဆင်၍ထအပ်သောဤပါဏိယဇတေသနာတော်ကိုတထာလူနတ်တို့၏ဆရာတဆူဖြစ်တော်မူသောဘုရားရှင်သည်ဇေတဝနိဇေတုံကြောင့်တိုင်တော်၌ဝိဟာရံတော်တိသုံးဆန်နေတော်မူစဉ်ကိလေသာနေကဟံကိလေသာတို့ကိုနှိပ်ကွက်တော်မူခြင်းကိုအာရဘအကြောင်းဖြင့်ခရီးသည်ဟောကြားတော်မူခဲ့လေပြီကိလေသာတွေကိုနှိပ်ကွက်ပုံကိုအကြောင်းနှိပ်ကွက်ဖို့ရန်အတွက်
ဒီနေ့တဲ့ငွေချင်းဆိုတဲ့လုပ်ငန်းရပ်ကိုအကြောင်းပြုတ်ပြီးတော့ဘုရားရှင်ကဒီစားတို့ကိုဟောတော်မူတယ်နော်အခုဘုန်းကြီးဟောနေတဲ့ဝဋ္ဌတုတ်တမစိတ်ဓာတ်ကညင်ွန့်ခရင်ဒုက္ခတိပါတိကင်ခပရိပါတိဒုက္ခတိဂတိဒုက္ခတိဆိုတဲ့နှစ်မျိုးသောဒုက္ခတိကိုကျင့်သည့်ဧကံမချုပ်ဧကံရရှိလိမ့်မယ်လို့မျှော်လင့်အကြောင်းဘုရားကဟောထားတယ်အလားတူပဲစိတ်ဓာတ်တွေကမညင်ွန့်ပဲဖြူစင်တန်ရှင်းခဲ့မယ်ဆိုလို့ရှိရင်လေဒုက္ခတိပါတိကင်ခပဏိပါတိဒုက္ခတိဂတိဒုက္ခတိလို့ခေါ်ဆိုအပ်တဲ့နှမျိုးသောဒုက္ခတိကိုမချွတ်ဧကံရလိမ့်မယ်လို့မျှော်လင့်အပ်တယ်ဆိုတဲ့အကြောင်းဘုရားကဟောထားတယ်။အဲဒီဟောကြားချက်ဒိဋ္ဌနာတော်နဲ့အညီဒီနည်းမှာစိတ်ဓာတ်တွေကိုညင်နှင်းစေတဲ့ခိလတာတွေကိုနှိပ်ကွပ်နှိမ်တဲ့ပုဂ္ဂိုလ်သည်ပဏိပါတိဒုက္ခတိခေါ်တဲ့ကျင့်စဉ်ဖြူစင်နေတဲ့ကျင့်စဉ်ကိုလည်းကျင့်နိုင်တယ်။ဂတိဒုက္ခတိခေါ်တဲ့ကောင်းတဲ့ဂတိတွေကိုလည်းရောက်ရှိနိုင်တယ်အဲ့ဒီလည်းရောက်ရှိနိုင်တဲ့အကြောင်းကိုဒီဇတ်တော်လေးဖြင့်ဘုန်းကြီးကကိုးကားပြီးဟောခြင်းလို့ပါနော်ဒီတော့ခုနကဥရိယဘဒ္ဒမင်းကြီးတို့ကြတော့စိတ်တည်းဖြူစင်တန်ရှင်းအောင်သူစွန့်နိုင်တယ်မြတ်သူကကြင်ညာချက်ကိုပွားများအထုပ်ပါတယ်အထုပ်လိုက်တဲ့အချိန်ခါကျတော့သူကတာဝရိဏနတ်ပြည်ကိုရောက်ရှိသွားတယ်ပုံပုံပြီးတော့တနေ့တဲ့တနေ့ပုံပုံပြီးလှတဲ့ဘုံဘွားကိုတော့ရောက်ရှိသွားတာမှန်းနေဒီတဲ့ကောင်းတဲ့ရောက်ရှိနိုင်တဲ့အရာဌာနတွေမရှိတော့ဘူးလားလို့မေးစရာရှိတယ်။ဒီနဲ့ကောင်းတဲ့နေရာတွေရှိမှသိတယ်ဆိုတာကိုသဘောပေါက်စေခြင်းလို့ဘုန်းကြီးကဒီသက်တော်လေးဟောတာပါနော်။ဒါကြောင့်ကိလေသာကိုအချိန်မီနှိပ်ကွပ်နှင်ခဲ့မယ်ဆိုလို့ရှိရင်သိပြီးအကျိုးကြီးမားဖို့ကိုဘုရားရှင်ကဒီသက်တော်ကိုဟောနေတယ်။အကျိုးကြီးမားဖို့ကိုညွှန်ကြားလိုတဲ့အတွက်ဒီသက်တော်ကိုဘုရားရှင်ကဟောကြားတော်မူခြင်းဖြစ်တယ်။ဘယ်လိုဖြစ်လာလဲ။ဧကတမဟိတမယေတာဥဋ္ဌိဝါတိနောပိသတ္တတကိသဟယကတထင်္ဂနာတ္တမတိသနာတုတ်တော်ဘဗ္ဗစိတ်တော်ဥပတံဘာနအန္တောကောတိတန္တာရေဝတန္တာအတ္တရတ္တတမယေကာမဥဒကဝိဒကေတုံအင်္ဂတမိတမယေအခန္ဓာဘာ၌တာဝတိဝတိနောတာဝတိပြိတဖြစ်ကြကုန်သောပိဉ္စတတကိသဟယကလူဘဝကမိတ်ဆွေခင်မွန်းဖြစ်ကြကုန်သော900ကုန်သောလူလင်းတို့သည်တထာဂရတဘုရားရှင်ဤဓမ္မဒေသနာတရားဒေသနာတော်ကိုသုတ်တော်ဝါဉာဏ်ကြရကုန်သည်ဖြစ်၍ပပိစိတ်တော်သာသနာ့ဘောင်းသို့ဝင်ရောက်၍ရှင်ပြုကြကုန်လျက်ဥပတံဘာနယံဖြစ်အောင်ကြည်ချမ်းချုပ်ကိုပွားများအထောက်ကြကုန်သည်ရှိသောဥပတံဘာနယံပစဉ်ဖြစ်ကြကုန်လျက်အန္တောကောတိတန္ထရေကုဋ္ဌိကျောင်းတော်ဤအတွင်ခင်းကြီး၍ထားသောအရာထက်၌ဝတ္တန္တသရင်သုံးနေထိုင်ကြကုန်လျက်အတ္တရတတမယညင့်ထဝဲတန်းကောင်းရအချိန်ကကလ၌ကမ္မဝိတကံကမ္မဂုဏ်နေဆက်ဆက်နေတဲ့ဉာဏ်စီစိတ်ကုမှုကမ္မဝိတကောဝိတကေသုံးဉာဏ်စီစိတ်ကု၍နေကြလေကုန်မြည်ယဟန်တော်ဒီနော်လူဘဝကမိတ်ဆွေဖြစ်တဲ့ယဟန်တော်900တို့သာဝတိပြည်သားတွေဖြစ်ကြပါလေတို့ယဟန်တော်900တို့ကမြတ်စွာဘုရားရဲ့တရားဒေသနာတော်ကိုကျမ်းနာခွင့်ရရှိတဲ့အချိန်ခါမှာသရဏိယတွေသိဖြစ်လာတာနဲ့သာသနာပေါင်းဝင်ရောက်ပြီးရှင်ယံပြုကြတယ်။ရှင်ယံပြုပြီးတဲ့အချိန်ကကျတော့ဇေတုံကျောင်းတဲ့အတွင်ကုဋေတလုံးကျောင်းတန်ဆောင်ရဲ့အတွင်မှာခင်းထားတဲ့နေရာတွေပေါ်ရှိတယ်။ခင်းထားတဲ့အိမ်ရာထဲမှာအိပ်ပြီးတော့သူတို့ကဘာလုပ်ကြလဲ။ညင်းထွက်ဝဲတန်းကောင်းရန်ရောက်တဲ့အချိန်ခါကျတော့ကာမဂုဏ်နဲ့ဆက်ဆက်နေတဲ့ကျန်စီစိန်ကုမှုခေါ်ဆိုအပ်တဲ့ကာမဝိတ္တတွေကိုကျန်စီနေကြတယ်။ဒီနေ့စရတာတိတ်မဟာမောင်နှစ်ဖန်ကြရင်ပါစားရင်တော့ကောင်းမယ်နော်သို့မဟုတ်လဲလူဘဝကစမြုပ်ပြန်ခဲ့တာလေးတွေကိုပြန်ပြန်ပြီးတော့တွေးနေတာလည်းဖြစ်ရှင်ဖြစ်မယ်နော်ကာမနဲ့ဆက်ဆက်နေတဲ့ဒီကြံကြီးစိတ်ကုမှုကာမဝိတ္တတွေဖြစ်ပေါ်နေတာမြင်တော့ဘုရားရှင်ကလည်းထုံညမှာလှမ်းမြုပ်ပြီးကြည့်လိုက်တော့ဒီဟန်900ကဒီကာမဝိတ္တခေါ်တဲ့အကုသို့ဝိတ္တတွေကိုတော့ကြံကြီးနေပြီအကြေရတာဒီဝိတ္တတွေကိုလက်ခံပြီးဆက်လက်ပြီးကြံစည်စေခုနေမယ်ဆိုရင်ဒီဝိတ္တတွေကတဖြည်းဖြည်းရင့်ကျက်လာမယ်။ဒီလိုရင်စိတ်ဓာတ်တည်ဟတည်ငြိမ်မှုမရှိတော့ဘူး။တည်ငြိမ်မှုမရှိရင်အရတ္တကိုရနိုင်တဲ့မျိုးစေ့ကောင်းတွေပြည့်စုံသွားနိုင်တယ်။ဒါကိုဘုရားရှင်ကမြင်တယ်။စဉ်းစားကြည့်နော်။တရားတော်ထိုင်မှာရဲ့ထိုင်ပြီးတော့ကိုကြံစည်စေခုခြင်းနဲ့ကာမဝိတ္တအမျိုးမျိုးတွေကိုစဉ်းစားနေမယ်ဆိုရင်တအတွက်စဉ်းစားမယ်၊သမီးအတွက်စဉ်းစားမယ်၊အဖိုးကြီးအတွက်စဉ်းစားမယ်၊အဖွားကြီးအတွက်စဉ်းစားမယ်၊စီးပွားရေးအတွက်စဉ်းစားမယ်။ရွှေတဲ့ငွေတဲ့စဉ်းစားမယ်ဟိုကြောင့်ဒီကြောင့်နေစဉ်းစားနေမယ်ဆိုရင်တရားထိုင်တာဟုတ်သေးလားမဟုတ်ဘူးစဉ်းစားကံဖွင့်နေတာအဲ့ဒီလိုစဉ်းစားကံဖွင့်နေမယ်ဆိုရင်မိမိတို့မျှော်လင့်တောင့်တနေတဲ့မညာဘုံညာကိုရနိုင်မလားမရနိုင်ဘူးအဲ့ဒီဝိညာဉ်တွေကိုတစ်ခါကလက်ခံထားရင်တော့ဒီမိမိတို့ရနိုင်တဲ့မညာဘုံညာမရနိုင်ဘူးဒါပေမဲ့ဒီဟန်တော်900က
အရဟံမေအရဟံဘုရားရဲ့နေနဲ့ပါရမီမျိုးစေ့ငုံနေရှိနေတယ်ရှိနေပါလေနဲ့ဒီဝိဉာဉ်တွေကိုလက်ခံခဲ့ရင်ဒီမျိုးစေ့ငုံနေကအညွန့်တုံးသွားနိုင်တယ်ဒီဘဝမှာမရနိုင်တော့ဒီတော့ဘုရားရှင်ဘက်ကဒီလိုမဖြစ်စေခြင်းဘူးမဖြစ်စေခြင်းနဲ့အချိန်ခါကျတော့ရှင်အနန္ဒကိုအမိတ်ရှိတဲ့အနန္ဒသွားခြင်းကဲအဲ့ဒီဟန်ငါးရာကိုခေါ်ပြီးတော့ဒီဓမ္မယုံတစ်ခုမှစီဝင်စေဆိုပြီးတော့ဘ
ဓမ္မယောတခုအတွင်းမှာအစီဝေးကျင့်ပါအစီဝေးကျင့်ပြပြီးတဲ့အချိန်ကမြတ်စွာဘုရားအတွက်နေရာလေးအသိဉာဏ်ခင်ခြင်းခင်ခြင်းနေတဲ့အချိန်ကကြတော့ဘုရားရှင်ကသွားပြီးလျှောက်ထားတယ်ဘုရားရှင်ကလည်းကြွလာပြီးမိမိအတွက်ခင်ခြင်းထားတဲ့နေရာမှာထိုင်ပြီးတော့ဘုရားရှင်ကဆုံးမခြင်းနဲ့ဆုံးမခြင်းနဲ့အချိန်ကကြတော့ဘယ်လိုဆုံးမသလဲအနောဓိတကံကတ္တဝါဘယ်ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်
တဲ့မှာရှက်သွားမယ်ရှက်သွားလို့ချင်းဒီစိတ်တက်ကလေးခလုံးခလုံးဖြစ်နေခဲ့ရင်တရားဆက်ကြည့်မယ်ဆိုရင်ကြည့်လို့ရပါမလားမရနိုင်ဘူးဘုန်းကြီးတို့တရားဆက်တဲ့ပုဂ္ဂိုလ်ဆိုတာလည်းအဲ့လိုမျိုးတော်တော်သတိထားရတယ်စကားလေးတစ်လုံးမှတ်သွားလိုက်ရင်မမင်းကြီးမတို့ကနှုတ်ခမ်းဆူပြီးဆရာတော်ကငါ့ဆိုရင်ဘယ်လိုဟမ်လုတ်ပြီဟုတ်တယ်မလားတော်တော်လေးတော့သတိထားရပါတယ်နော်အဲ့ဒါကြောင့်ဒီမှာဘုရားရှင်ဘက်ကတော့သူကကြွန့်ကျင်မိသားဥစ္စရောကတော့ဘုရားရှင်လိုကြွန့်ကျင်တဲ့ပုဂ္ဂိုလ်မဟုတ်တော့တော်တော်ခက်တယ်။ဒါတော့ရည်ညွှန်းတဲ့မရှိဘဲနဲ့နော်။အနောဒိဋ္ဌကံကတ္တဝံကမ္မဝိတကဝိတ္တယကိဋ္ဌာတိအဝတ္တဝါအနောဒိဋ္ဌကံရည်ညွှန်းခြင်းမရှိသည်ကိုကတ္တဝါပြုဖြင့်ကမ္မဝိတကံကမ္မဝိတကဝိတ္တယကိဋ္ဌာတိကျန်စီနေကြပါကုန်ဤဟူ၍အဝတ္တဝါမပြောဆိုမှု၏။မင်းတို့ရဲ့ကမ္မဝိတ္တေနင်းတို့ကြံစည်နေတာကိုသူများလူတွေစပ်ပြီးဘာဖြစ်လို့ဒီကမ္မဝိတ္တေကြံစည်နေရတာလဲဟောဒီလိုပြောလိုက်ရင်တော့သိပုံမကြဘူးเนาะတရားကဟောလို့မဖြစ်ဘူးဆိုတာဘုရားရှင်ကသိတယ်အဲ့လိုမဟောဘဲနဲ့ဘယ်လိုဟောလဲသဗ္ဗတင်္ဂဟိကဝတိနိဝဘိက္ခဝေကိလေသာခုတကောနာမနတိဘိက္ခုနာမဥပ္ပန္နဥပ္ပန္နကိလေသာနိကေတ္တဘာဘိက္ခဝေသဗ္ဗတင်္ဂဟိကဝတိနိဝအလုံးစုံကိုသိဉ္ဇုံ၍ပြောဆိုသည်ဤအစွမ်းဖြင့်သာလျှင်အကုန်လုံးကိုချုံပြီးတော့ပြောလိုက်တယ်။ဘိက္ခဝေစိတ္တယံတုကိလေသာကိလေသာဟူသည်ခုတ္တဂောနာမသိငယ်သည်မြည်သည်နတ္ထိမရှိသကောင်းဘေစိတ္တယံတုကိလေသာဆိုတာသိငယ်တယ်လို့ဘယ်တော့မှမရှိဘူး။သိငယ်တယ်ဆိုတာမရှိဘူးဆိုရင်တော့ဒီကောင်ကအများရန်ကြီးနေတယ်လို့မပြောနိုင်ဘူးလား။ဟမ်။ဒီကကြီးတွေဘယ်လိုတော့လက်မခံနိုင်ဘူးထင်တယ်နော်။သေးငယ်တယ်လို့မရှိဘူးမွေဝဲမွေဟုတ်တို့ကသေးပေမဲ့လို့အစိတ်ကမပြင်းထန်ဘူးလားပြင်းထန်တယ်ကိလေသာပဲကိလေသာပဲဖြစ်ဖြစ်တရဝတို့ကအပင်လေးပုံရောက်အောင်ဆွဲကြနိုင်တဲ့စွမ်းအားရှိတယ်သူ့ကိုသေးတယ်လို့ပြောလို့ရမလားမရဘူးနော်ဒါကြောင့်ဘိက္ခူရှင်သားရတို့ကိလေသာဒီကခုံတဘောနာမသေးငယ်ဒီမိသည်နတ်တိမရှိသကောင်းပါပဲဘိက္ခုနာမယဟန်မိဒီကဥပ္ပန္နဥပ္ပန္နာဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းကုန်သောကိလေသာကိလေသာတို့ကိုနိခေတဘာနှိကွတဲ့နှိခွထိုက်ပေ၏ကိလေသာဆိုတာငယ်သည်မရှိဘူးခြေသားတို့ယဟန်ဆိုတာကမိမိတဏ္ဍာမဖြစ်ပေါ်လာတဲ့ဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောကိလေသာတွေကိုနှိကွပေးရတယ်ယောဂီဆိုတာကဘာလို့ ਆ လဲမိမိတဏ္ဍာမဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောကိလေသာတွေကိုဘာလို့ပေးရမလဲနှိကွပေးရမယ်ဒေါသဖြစ်လာရင်ဘာလို့ ਆ မလဲနှိကွပေးရမယ်လောဘတွေဖြစ်လာရင်နစ်ကိုပြရမယ်။သာကိုသတိရရင်တမိသတိရရင်အိမ်ကိုသတိရရင်ယဟန်ဆိုတာအဲ့ဒီလိုဗာလိစားခြင်းနဲ့ဖြစ်လာပြီ။ဝတ်သားစားခြင်းနဲ့ဆိုရင်ရောဟမ်ကျက်သားစားခြင်းရောနှိတ်ကိုပြရမယ်။ဟောစားခြင်းတရားစားခြင်းအလုံးကိုလက်ခံရမလား။လက်မခံရဘူး။ဒါနှိတ်ကိုပြရမယ်။မနှိတ်ကိုဘယ်နဲ့ဖွင့်ပြီးပြေးလိုက်မယ်ဆိုလို့ရှိရင်ဘာလို့ရလဲ။ဆွေးကျင်လေးကံပြီးသွားရပြန်ပြီဟုတ်တယ်မလားဒီတော့တရားအလုတ်တွေပြတ်မသွားဘူးလားပြတ်သွားမယ်ဒါကြောင့်ဘိက္ခဝေခြေတန်းရတို့ကိလေသာကိလေသာဟူသည်ခုတ္တကောနာမတိကေတိမိသည်နတ်ဖြင့်မရှိကောင်းပေဘိက္ခုနာမယဟံမိသည်ကဥပ္ပန္နဥပ္ပန္နကိလေသာဖြစ်ပေါ်လာတဲ့ဖြစ်ပေါ်လာတိုင်းသောကိလေသာတို့ကိုနိဂေတပါနှိကွတဲ့နှိခွတတ်ကုန်၏ဝရဏကံပန္တိတာအလုတ်ပန္နေဖြစ်ပေါ်တဲ့ကိလေသာနိဂေတဝါဝိဇေကဗောဓိဉာဏံပတ္တတိဥဒ္ဓဝအတိတအာဟာရိဘောရဏကပန္တိတံရှိပညာရှိသူတော်ကောင်းတို့တိကအနုဘာနေပိဗုဒ္ဓေဖယမပွင့်တဲ့အချိန်ခါကာလ၌တော်လည်းပဲဖယပွင့်နေရင်တော့ပြောခွေရမလိုနော်
ဖယားမပွင့်တဲ့အချိန်ခါကာတကာလတောင်းမှရှင်းပညာရှိသူတော်ကောင်းတွေကဘာလုပ်ကြလဲဝရဏကပဏိတရှင်းပညာရှိသူတော်ကောင်းတို့သည်အနုပဏိပိဘုဒ္ဓဖယားမပွင့်တဲ့အချိန်ခါကာလ၌တော်လည်းပဲကိလေသာကိလေသာတို့ကိုနိဂေထဝနှိမ့်ကွက်တော်မူကြကုန်၍ပိစိကဘောရိညာဏပိစိကဘောဓိညာတို့ပတ္တံဆက်ရောက်တော်မူခဲ့ဘူးလေပြီဣတိဣသောဝတဝမိန်ကြတော်မူပြီးပဲအတိတန်ရှိဖြစ်ဟောအောင်မေဖွဲ့အတိစ္ဆာကြောင့်ကိုအဟာရိဆောင်တော်မူခဲ့လေပြီရှေ့တော်ကောင်းတွေဟာဖယားမပွင့်တဲ့အချိန်ကကာလ၌တော်လည်းပဲကိလေသာတွေကိုနှိမ့်ကွက်နှိမ့်တဲ့အတွက်ပိစိကဘောရိညာကိုရောက်ရှိတော်မူကြတယ်ဆိုပြီးတော့ရှင်ပြေဟောအောင်မေဖွဲ့အတိဇံကြောင့်ကိုဆောင်ပြီးဟောတော်မူပါတယ်နော်ဘာဖြစ်လဲအတိတ်ဗာရဏသီမိပဲဆိုကြဆိုခொနကဥနိယဘတ်တဇတ်မှာတော့သူရုံဒနနေပြီးတော့ဆိုတာရှိခဲ့တယ်အဲ့ဒီသူရုံဒနနေပြီးတော့ကဥနိယဘတ်တဇတ်မှာတော့ဗာရဏသီပြည့်အမိတခုဖြစ်ပါတယ်နော်အမိမျိုးမျိုးနဲ့ဒီဗာရဏသီကတစ်ချိန်ကရှိခဲ့ဘူးတယ်ခုတော့ဒီဇတ်တော်မှာကြတော့ဗာရဏသီပါပဲအဲ့ဒီဗာရဏသီပြည့်မှာမြမရာမြင့်ကထိပြီးအုပ်ချုပ်မိလုပ်တဲ့အချိန်ခါကာတိတိုင်အတွင်းမှာအကျုံးဝင်နေတဲ့ရောင်ငယ်လေးတခုရှိတယ်အဲ့ဒီရောင်ငယ်တစ်ခုအတွင်းမှာမိတ်ဆွေနှစ်ယောက်ရှိကြတယ်။မိတ်ဆွေနှစ်ယောက်ကရေအိုးရေဘူးလေးကိုစီနဲ့ပေါ့လေ။ရေဘူးလေးကိုစီယူဆောင်ပြီးတော့လယ်တော့ကိုသွားကြတယ်။ရေဘူးလေးတွေကိုတင့်တင့်တယောက်ပေါ့တဲ့ဒီနေရာမှာထိုင်နေထားကြတယ်။ထားပြီးတဲ့အခါမှာလယ်ထွန်းကြတယ်။လယ်ထွန်းလိုက်တဲ့အချိန်ကကြတော့ရေငတ်လာတယ်။ရေငတ်လာတဲ့အချိန်ကကြတော့တယောက်သောပုဂ္ဂိုလ်ကရေဘူးရှိရာကိုလာတယ်။လာပြီးတဲ့အချိန်ကကြတော့ရေကိုတောက်တယ်။တောက်လိုက်တော့ဘယ်လိုတောက်လဲ။တေသူဧကောပဏိယထာယအာကန္တဝအတ္တနောပဏိယရခန္တောဣတရတတုံဘတ်တော်ပြိမိတ်တဝါဘာယံအရိညာဏိခမိတ်တဝါနှာယိတဝါထီတောအဋ္ဌိနုခောမေကာယကာဒောရတိဟိအစ္ဆကိဉ္စီပါပံကတံတိဥပဒရေတောထေနိတဝါပဏိယသပိဟိတဘဝန္တိတဝတံဧကဘတောဟုတ်တဝါနည်းနည်းရှင်းနေတယ်ဖြတ်ပြောမယ်နော်ဘာလို့လဲတေသူတို့မိတ်ဆွေနှုတ်တို့တွင်ဧကောတယောက်သောပုဂ္ဂိုလ်သည်ကပါဏိယထာယတောက်ရေတောက်ခိုရန်အလုံးစံအကန့်တဝါလာခဲ့သည်ရှိသောအတ္တနာမိမိပါဏိယယေကိုရခန္တောစောင့်ရှောက်ထားလိုသည်ဖြစ်၍ဤတရတာအချမ်းမိတ်ဆွေဤတုံပါတော်ရေဘူးမှပြိဝေတဝါတောက်၍တာယညာချအခါနှင့်အရိညာတော်မှနိခမိတ်တဝါထက်၍နာယိတဝါရေချို့၍ထီတော်ယတ္တိခဲ့သည်ရှိသောမိတ်ဆွေနှစ်ယောက်ကရေဘူးလေးနှစ်ခုအတူတူချထားကြတယ်။လက်ထုံတော့ပင်မနဲ့အခါမှာရေငတ်တော့ရေသွတ်တော့တော့မိတ်ဆွေတယောက်ကမလုပ်တည်းမိမိရေကိုသူကခြံထားခြင်းတယ်။ခြံထားခြင်းတဲ့အတွက်မိမိမိတ်ဆွေရဲ့ရေဘူးလေးကရေကိုသူကတောက်လိုက်တယ်။အဲဒီလိုတောက်ပြီးရခါမှာညနေကျန်ရောက်တဲ့အချိန်ကတောကနေပြန်လာကြပြီ။ပြန်လာတော့မိစိတ်တနည်းရောက်တော့ရေချိုးကြတယ်။ရေချိုးပြီးယက်တီပြီးပြီ။ယက်တီလိုက်တဲ့အချိန်ကကျတော့ပညာရှိသူတော်ကောင်းတို့ကစဉ်းစားကြတယ်။ဘယ်လိုလဲ။အဓိနုခမိကာယဒောရတိအိဇကိစီပပကတံမေင္ကာကာယဒောရတိဟိကာယဒောရဝစီဒောရမနောဒောရတို့ဖြင့်အိဇာယနေဂိစီပပတောတခုသောမကောင်းမှုအကုသောကိုကတံပြုလုပ်ခြင်းသည်အဓိနုခောရှိများရှိလေသလားစဉ်းစားတယ်ဒီနေ့ငါရေချုပ်ပြီးတဲ့အချိန်ကမတ်တရပြီသူကစဉ်းစားတယ်နော်ဒီနေ့မြငါကာယဒောရဝစီဒောရမနောဒောရဆိုတဲ့ဒောရသုံးပါးဖြင့်ဒါဇွန်တခုသောမကောက်မှုကိုပြုရမြရှိလေသလားဆိုပြီးတော့သူကသူပြန်ပြီးစဉ်းစားဆင်းခြင်းနဲ့နော်ဣတိအင်းသောဥပါဒရင်တော်စဉ်းစားဆင်းခြင်းခဲ့သည်ရှိသောခင်းနေတော်ခိုးဝဲရင်ပါဏိယတတောက်ရဲကိုပြီးပြီးဟုပြိဝိဒဘာဝံတောက်သုံးခဲ့သည်အဖြစ်ကိုဒိဋ္ဌဝါမြည်ဝေအဲ့ဒီလိုမိမိသီလကိုမိမိပြန်ဆန်းစစ်လိုက်တဲ့အချိန်ခါမှာနောက်ရေလေးတခုခိုးတော့မိတာကိုသွားတွေ့တယ်ရေလေးခိုးတော့မိတယ်သိကြီးကျယ်လားမကြီးကျယ်ပါဘူးဒါပေမဲ့သူတို့ပညာရှိသူတို့ကောင်းတော့ကသူကတော်တော်လေးကြီးကျယ်တဲ့အလုပ်ဖြစ်နေတယ်နော်ပါဏိယတာတော့ထိနေတော်ဝခိုးရပါဏိယတာတော့ရေကိုပြီးပြီပြိဝိဒဘာဝံတော်သုံးခဲ့သည်အဖြစ်ကိုဒိဋ္ဌဝါတွေ့မြင်၍သံဝေကဘတ်တော်ထိမ့်လန့်တုံလုံးချင်းသံဝေကညံတို့ရောက်ရှိသည်ဟုတ်တော်ဖြစ်၍သံဝေကဖြစ်သွားတယ်ဒီမကောင်းမှုအကုသို့ကံနဲ့ပတ်သက်ပြီးတော့စိတ်ထဲမှာတော်တော်လေးတုံထုပ်သွားတယ်နော်တော်ရင်ကဖြစ်တဲ့ဘာလို့လဲအယန္တနာဝဋ္ဌမနာမအပ္ပယေတုခိမိတတိဣမံကိလေသာနိခိဏိတာမိအယန္တနာဣတနာတရားတိကဝဋ္ဌမနာတို့ဘာ၍လာခဲ့သည်ရှိသောမင်္ဂကောအပ္ပယေစုအပ္ပလိဘုံတို့၌ခိမိတတိပြစ်ချပေးလိမ့်မယ်
ဒီတဏ္ဍာကဒုဗ္ဗလကိန်တော့ငါကတော့အပယ်လေးကိုပြစ်ချလာမယ်ပြစ်ချလိုက်မယ်နော်အိမံကြီးလေးတိုင်းဤကြီးလေးတာကိုငဂနိဒာမင်းငါနှိကွာပေးအံဒီကြီးတာကိုတော့ငါနှိကွာမှာတော်တော်မယ်ဘာဖြစ်လို့ဒီတဏ္ဍာကဒုဗ္ဗလကိန်အပယ်ကိုပြစ်ချအောင်မှာလဲခက်တာကဒီလိုနော်တွေ့တာမယ်မဟုတ်ဆိုတဲ့ဥစ္စာကမိမိပစ္စည်းပေါ်မှာပဲဖြစ်စေမိမိပိုင်ဆိုင်နေတဲ့သက်ရှိတဲ့မယ်ကာမဝတ္ထုအ
မှာပဲဖြစ်စေဒီတွေ့တာမှုကိုအချင်းကြီးမဖြတ်တော့လို့မြေတော်မြောက်ပေးလိုက်ပြီဆိုလို့ရှိရင်တော့အမျိုးသမီးကိုတွေ့တာရဲ့အမျိုးသားကိုတွေ့တာရဲ့နှစ်ဦးပဲပထမတော့နောက်တော့သုံးဦးဖြစ်လာတယ်ဒါတွေပေါ်လာပြီနောက်တော့သမီးတွေပေါ်လာပြီ၄ဦး၅ဦး၆ဦး9ဦးမြည်တယ်မြည်တယ်တပုံကြီးပေါ်လာပြီတို့ဘာမလာဘူးလားတို့ဟောလာတယ်တို့ဟောလာတဲ့အချိန်ကမှမရှိကာမဝတ္ထုအစုစုသာတို့ဘာတည်မဟုတ်တဲ့ရှိကာမဝိတ္တအဆုစုဥပမာသာတွေ့တာမှုတွေကတို့ဘာလာတယ်မဟုတ်ဘူးသက်မဲ့ဖြစ်တဲ့ရှိစဉ်ဥစ္စာနဲ့ပတ်သက်လို့ကတွေ့တာမှုတွေကတကြတယ်တကြတို့ဘာပြီမလားဘူးလားတို့ဘာလာပြီမိမိအတွက်အိုးအင်းအဆင်ပြေတော့တားအတွက်အိုးအင်းတားအတွက်အိုးအင်းအဆင်ပြေပြန်တော့တမိအတွက်အိုးအင်းတားတဲ့တမိတွေအတွက်အိုးအင်းနဲ့အဆင်ပြေပြန်တော့မိတွေအတွက်အိုးအင်းဟောဒီဖြစ်ဖြစ်တို့ဘာပြီမလားဘူးလားတို့ဘာလာပြန်တယ်တို့ကြစင်နေကဝှေ့ချင်ပါတယ်ဆိုတော့စင်နေကရှာပြရပြန်တယ်ငကြင်းသာစားချင်ပါတယ်ဆိုရင်ငကြင်းသားလိုက်ရှာမပြရဘူးလားရှာပြရပြန်တဲ့တိုးဝလာတာတိုးဝလာတာအဲ့ဒီတိုးဝလာတဲ့ဒီတဏ္ဍကိုလက်ခံထားခဲ့ရင်ဒီတဏ္ဍကငါ့ကိုအပယ်လေးပုံပြချလိုက်မယ်သူတော်ကောင်းတွေကမြင်တယ်ဘာဖြစ်လို့အပယ်လေးပုံပြချမလဲတဖြည်းဖြည်းနဲ့ဒီတဏ္ဍကတိုးဝလာပြီဆိုရင်တနေ့တည်းတနေ့သူကရင့်ကျက်လာတယ်ရင့်ကျက်လာတဲ့အခါမှာယုံထွက်မယ်ဆိုရင်ထွက်လို့လွယ်ပါမလားမလွယ်တော့ဘူးနော်ရင့်ကျက်လာပြီဆိုလို့ရှိရင်ဘာဖြစ်တယ်လဲသင်္ကဏီကာလမလတိတသိသမေကာမဝဋ္ထုအစုစုအပေါ်၌တွေ့တံမင်မောနေတဲ့စိတ်တည်းဆိုရကရစ်ပန်နှောင်ဖွဲ့ပြီးတော့နေတတ်ပါတယ်စိတ်အစင်းကနော်တကယ်နေတော့မယ်ဆိုတဲ့အချိန်ခါမှာသင်္ကဏီကာလမတိတသိသမေကာမဝဋ္ထုအစုစုတွေကိုဘဝတစ်ချောင်းလုံးတွေ့တံမင်မောကြတဲ့အတွက်ဒီတွေ့တံမင်မောနေတဲ့စိတ်တည်းကတဖန်ပြန်ပြီးရစ်ပန်နှောင်ဖွဲ့ထားအောင်မယ်ဆိုရင်ဘာဖြစ်မလဲတသမိရှင်သမယကလံကရိယဌာနမေတ္တာဝိသတိယတွင်နာဂတိနာအညာတရံဂတိကိစေယနိရိယဝတ္တိသန္တာယောနိဝါတသမိသမယထိုကဲ့သို့သောနှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသည့်ထိုချိန်ခါမျိုး၌စေကလံကရိယအကံရေမြတ်တည်သောညာအံသေဟွန်တတိဤသို့တည်သောခဲ့သည့်ရှိသောနိရိယဝငရေမူလီဖြစ်သောတတိသန္တာယောနိဝါတတိသံမူလီဖြစ်သောဝိညာဉ်ဂတိနာတမျိုးသောဂတိတို့တွင်ယံအညတရံဂတိအကျင်အမှမထဓမ္မပါသောဂတိတို့ကိစ္ဆယလာရောက်လျာဤဧတထဏံဤငယ်တိဉ္စဟုခေါ်ဆိုသောနှမျိုးသောဂတိတို့တွင်တမျိုးမျိုးသောဂတိတို့လာရောက်ရာကြီးဟုခေါ်ဆိုသောဤအကြောင်းရာမျိုးသည်ဝိသတိထင်ရှားဧကံရှိသည့်အမှန်တရားနှင့်တဲ့တရားမှုတည်းဖြင့်ဤပတ်နှောင်ဖွဲ့ပြီးတည်နေတဲ့ထိုချင်းခံမျိုးမှမျိုးငယ်တည်သွားခဲ့ရင်ငရဲနဲ့တိရစ္ဆာန်နှမျိုးတမျိုးမျိုးသောဘုံဘွားတို့ရောက်မယ်ဆိုတဲ့ဒီအကြောင်းတရားတွေထင်ရှားဧကန်ရှိနေတယ်အာတိတပရိယယသုတ်တမဘုရားဟောထားတယ်နော်ဒီလိုဆိုတော့ဘုန်းကြီးတို့အမိဓမ္မစည်းကမ်းကတော့နောက်ဆုံးသင်္ကန်းဤကာလမရဏသန္တာဇောအချိန်ခါဆိုကြဆိုနောက်ဆုံးဖြစ်သွားတဲ့ဝိသိဇောစိတ်အစဉ်မဲ့ဘဝတစ်ခုမှာနော်အဲ့ဒီဝိသိဇောစိတ်အစဉ်ကိုမရဏသန္တာဇောဝိသိလို့ခေါ်ပါတယ်ထိုမရဏသန္တာဇောသည်အကုသိုလ်ဇောတစ်ခုခုလောဘဇောသုံးဖို့ဒေါသဇောသုံးဖို့မောဟဇောလောဘဒေါသမောဟတခုခုဥဆောင်နေတဲ့အကုသိုလ်ဇောဖြစ်ခရင်ထိုသရဝတိကျင့်သည့်ဧကံအပယ်လေးပုံတစ်ပုံမှရောက်ရတယ်။ဒါကြောင့်အဲ့ဒီမှာလောဘဇောဖြစ်ရင်ဒေါသဇောဖြစ်ရင်မောဟဇောဖြစ်ရင်ဇုရတိကတော့ဒီတဏှာတရားကိုတိုးဝအောင်ကြိုးစားအထောက်နေတဲ့ပုဂ္ဂိုလ်ရဲ့အဖို့ခက်ခဲမလား။မခက်ခဲတော့ဘူးနော်။ဒီနေ့လည်းတွေ့တာမှုရှိတယ်။နောက်ဖန်ကြတော့လည်းတွေ့တာမှုရှိတယ်။နောက်နေ့ကြတော့လည်းတွေ့တာမှုရှိတယ်။တွင်တမှုတွေကိုနှင်းနှင်းမွေးမြူလာတဲ့ပုဂ္ဂိုလ်အဖို့သေကဏိကလမှာဒီတွင်တမှုတွေထပ်မံဖြစ်ပေါ်ရန်အတွက်အလွန်ကြီးခက်ခဲမလားမခက်ခဲတော့ဘူးဒါကြောင့်ဒီတဏှာတွေတိုးမလာခဲ့လို့ရှိခဲ့မယ်ဆိုရင်တော့ငါ့ကိုဒီအပယ်လေးပုံပြချတော့မယ်ဒါမြင်တယ်နော်အယံတဏှာဤတဏှာတွေဝဋ်ထပါနာတိုးပေါ်ရလာခဲ့ခြင်းရှိတော့မှငါ့ကိုအပယ်ရင်သူအပယ်လေးပုံတို့၌ခိပိတ္တိပြချပေးလိုက်မယ်ဤမကိနေတံဤတဏှာဆိုတဲ့ကိလေသာကိုအဟံဃာတိနိဂဏိတမိနှိက်ခွတ်ပေးအာဤဒီဤသောနှလုံးပိုက်တော်မူ၍ဗာဏိယတသောက်ရေကိုထင်းထင်းတဝခွရပိဒပိမိတဘဝသောသုံးကတိအဖြစ်ကိုအာရမဏံကတဝအာယုံပြု၍မိမိသောက်ရေလေးခွတောက်ခဲ့တာကိုပဲအာယုံပြုပြီးတော့မလုပ်လဲ
วิบัตตนวะติตวะวิบัตตนวิบัตตระญังโกอุเตตวะโดมะสีไหนแก่ดีสิโตปิสิงกาบอดิญาณานิพพานติตวะปะริปะริลาฑะกุณาอาวุธันโตอัฏฐาติปิสิงกาบอดิญาณะปิสิงกาบอดิญาณะมะโกนิพพานติตวะผิสิงเวปะริลาฑะกุณามิมิยาชีอามิเตกงจิสุโกอาวุธันโตสิญญะโมมูลิยะอัฏฐาติยัตติโตมุกะเลวี အကြောင်းလေးကြည့်လိုက်လို့ရှင်ရေခုတ်တော့တဲ့အကြောင်းလေးတစ်ခုပဲသိပြီးတော့အလွန်ကြီးကြည့်ကြမလားမကြည့်ကြတော့ဒါပေမဲ့သင်ငယ်နေတဲ့ဒီအကုသို့လေးကိုတော့လဲအလွန်ကြီးကြနေတဲ့အပြည့်ကြီးတစ်ခုအလွန်ကြောက်ခွဲကောင်းတဲ့ဘေးတစ်ခုအဖြစ်နဲ့ရှုမရှုမြင်ဘူးလားရှုမြင်လိုက်တယ်အပေကိုပြစ်ချနိုင်ပြီဒီတဏှာတွေတော့လည်းငါ့ကိုအပေပြစ်ချနိုင်တယ်ဆိုတာကတူကဆင်းရဲတယ်ဒီလိုဆိုလို့ရှင
ရေတိုးကြီးပေါ်မှာတွေ့တယ်ရင်ကိုဘယ်နဲ့နေမလဲပို့ပြီးမစိုးနိုင်ဘူးလားကဲသားတွေသမီးတွေမိတွေမြစ်တွေမိစည်းတွေအိုးတွေအိမ်တွေတိုက်တွေပေါ်မှာတွေ့တယ်ရင်ကိုပို့စိုးပြီဒါကြောင့်ဤကိလေသာလေးတို့ပါမလားခင်ငါနှိမ့်ကွက်မှာတော်တော့မယ်ဆိုပြီးတော့အဲဒီတော့နှလုံးပိုက်ပြီးတော့မလုပ်တည်းလေဒီရင်ခိုးတောက်တဲ့အာယုံလေးကိုပဲအာယုံပြုတ်ပြီးတော့ဝိပဿနာတရားတွေကိုပွားများအထုတ်တယ်ဒါမျိုးကိုတော့ဘုန်းကြီးတို့ဟုတ်ပဋ္ဌာန်းဒေသနာတော်မှာဘုရားရှင်ကဥပနိတ္တပစ္စည်းမှာပေါ့နော်ဒီမကောင်းမအကုသိုလ်ကံဒီနေရာမှာအရိဏဒဏအကုသိုလ်ကံဖြစ်ပါတယ်ထို့အကုသိုလ်ကံကနေပြီးတော့ဝိပဿနာကုသိုလ်သောဝိဓိစိတ်အစဉ်နေဖြစ်ပေါ်လာအောင်အကြည့်သောမြညာဥပနိတ္တပစ္စည်းတတ်တိဖြင့်ကျေတုပြုပေးတယ်ဆိုပြီးဒီလိုဟောထားနော်ဒီအကြောင်းကြောင့်တန်လျင်အကိဒီအကြောင်းတရားတံပေါ်ခဲ့ရင်ဒီဝိပဿနာတရားတွေအထုတ်လို့ဖြစ်မလားအထုတ်ဖြစ်မှာမဟုတ်သေးဘူးဒီကြောင့်တရားလေးကိုအာယုံပြုမိတဲ့အတွက်ဝိပဿနာတွေကိုပွားများအထုတ်မှတော်တော်မယ်ဆိုတဲ့ဒီစိတ်ဓာတ်တွေပေါ်လာတယ်။ပေါ်လာလိုက်တဲ့အတွက်ဝိပဿနာတွေကိုပွားများအထုတ်ပါတယ်။ဘယ်လည်းလို့ပွားများအထုတ်မလဲလို့မေးစရာတော့ရှိတယ်။ဒါပေမဲ့ပြည့်စုံကဘောနိညာအရာမှာပေါ့နော်။မိမိတဏ္ဍာမတည်ရှိနေတဲ့ယုံနာပရမတ္တအတ္တအလုံးဝိပဿနာရှုပါသုံးသပ်တော်မူတယ်။ဗိဓမာကြတော့မိမိမှတိုက်သားတော့ဘုဇဘူရိမလက်ရတောင်ကျောအတွင်းမှာတည်ရှိနေတဲ့သိရှိတဲ့မဲ့ယုံနာဓမ္မသင်္ခါရတရားမှန်သမျှကိုအကုန်လုံးအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တည်ပြီးတော့ဝိပဿနာရှုပါသုံးသပ်တော်မူတယ်နော်အဲဒီလိုဝိပဿနာဘာဝနာရှုပါသုံးသပ်တဲ့အပိုင်းမှာအကြောင်းတရားတွေလည်းပါပါတယ်အကြောင်းတရားနေတော့ကခုနကပြောခဲ့တဲ့အစ္ဆန္ဒပိဋကယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တည်ပြီးတော့ဝိပဿနာရှုပါသုံးသပ်တော်မူနိုင်တဲ့အတွက်ပစ္စည်းကဘောဓိဉာဏ်ကိုရရှိသွားတယ်သို့တော်ဒါကနီးတဲ့အကြောင်းပါဝေးတဲ့အကြောင်းကဒီပစ္စည်းကဘောဓိဉာဏ်ရရှိရဲ့အတွက်ပစ္စည်းကဗုဒ္ဓဘုရားရှင်အလောင်းလျာတို့သည်ဘာလို့ရတယ်နှစ်သိန်းချီနဲ့ကဘာတသိန်းတိုင်တန်ပစ္စည်းကဘောဓိဉာဏ်ရရှိရဲ့အတွက်ပါရမီ7ပါးကိုဖြည့်ကျင့်တော်မူခဲ့ရပါတယ်ထို့ပါရမီ7ပါးထဲမှာလည်းပညာဆိုတဲ့ဝိပဿနာဉာဏ်ပညာတွေလည်းပါဝင်ပါတယ်ဒီဘဝဘာသာဝိပဿနာကိုပွန်းများအထောက်တတ်သည်မဟုတ်နတိချင်းနဲ့ကဘာတသိအတွင်ထိုက်တင်ရဘောရဒီမှလည်းဒီဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစီပြန်ခဲ့ဘူးချင်းဆိုတဲ့ပါရမီမျိုးစေ့ကောင်းနေရှိနေတယ်။ထိုပါရမီမျိုးစေ့ကောင်းတွေကအခုလိုရင့်ကျက်လာတဲ့ဘောတစ်ခုရောက်တဲ့အခင်ခံမှာဝိုင်းဝန်းပြီးကျေစုပြုပေးတဲ့အတွက်အကြောင်းအရာအသေးအဖွဲလေးတစ်ခုကိုအာယုံပြုပြီးတဲ့အခင်ခံမှာဝိပဿနာကိုခက်မြန်မြန်ကြိုးစားအထောက်လိုက်တော့လွန်လွန်ကူကူနဲ့ကြိုးစားအထောက်နိုင်ခြင်းဖြစ်တယ်။ဒါကြောင့်ဥစ္စတို့သာသနာတော်နဲ့တွေ့ခိုက်မှာကိလေသာဟူသည်ငယ်သည်ကြီးသည်မဟုတ်အသေးအဖွဲလေးပဲဖြစ်ခြင်းဖြစ်ပါသည်မိမိကိုအန္တရာယ်ပြုနိုင်တဲ့တရားတစ်ခုလို့သဘောပေါက်ပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းမျိုးစေ့ကောင်းနေရရှိအောင်ကြိုးစားအထောက်ဖို့မလိုဘူးလားလိုအပ်တယ်ခုလိုကြိုးစားလိုက်တဲ့အတွက်အကျိုးရှိသွားတယ်ကြိုးစားအထောက်လိုက်ပြီးတော့မိမိရရှိတဲ့ပြည့်စုံကဘောဓိဉာဏ်အထွတ်တန်ထားတဲ့ဂုဏ်ကြီးစုတွေကိုဆင်ញင်ပြီးတော့ရည်တည်နေတယ်ရည်တည်နေတော့မိဆွေတယောက်ကတက်လာပြီးတော့ကဲမိဆွေလာကြတို့အိမ်ပြန်ကြစို့ဆိုပြီးတော့လှမ်းပြီးသူ့အဖေါ်ကခေါ်တယ်ခေါ်လိုက်တဲ့အချိန်ကကြတော့မိတ်ဆွေသွားပြီးတော့ငါအဖို့အိမ်ဖြစ်ပြုတ်လို့ဖယ်ကိစ္စဘာမှမရှိတော့ဘူးအိမ်ပြန်မှုကိစ္စငါမှဘာမှမရှိဘူးပြောလိုက်တယ်တကယ်ကြီးမကောင်းလားသိကောင်းတယ်ပြတ်သားတယ်ဘုန်းကြီးကတော့ဒါမျိုးသိသဘောကျတယ်သိကြည်ညိုတာနော်အိမ်ပြန်ဖို့နော်ကိစ္စတော်မမန်ဂရိဏကိစ္စနာတိတွင်တင်တင်ကိစ္စသွားပါကြမမန်ငါအားဂရိဏအိမ်ဖြစ်ကိစ္စပြုတ်လို့ဖယ်ကိစ္စဒီနဲ့ထင်မရှိပါငါမှအိမ်နဲ့ပတ်သက်လို့ပြုတ်လို့မဲ့ကိစ္စဘာမှမရှိတော့ဘူးကောင်းလိုက်တာဘုန်းကြီးကတော့ကြီးညိုတယ်နော်ကဲပိစိကဗုဒ္ဓနာမမယမယငါတို့ဒီကပိစိကဗုဒ္ဓနာမပိစိကဗုဒ္ဓတို့အမိကြပါကုန်ဤတို့ဟာပိစိကဗုဒ္ဓဖြစ်သွားပြီဒီလိုပြောတယ်အဲ့ဒါအခါမှာမိတ်ဆွေကဗာပြန်ပြောတယ်
ဘိဇင်ကဗုဒ္ဓဆိုတာအရှင်ပြောလို့အရှင်မိတ်ဆွေတို့လိုပုဂ္ဂိုလ်တွေမဟုတ်ပါဘူးဒီလိုဆိုရင်မိဇင်ကဗုဒ္ဓဆိုတာဘယ်လိုပုဂ္ဂိုလ်တွေလဲလို့ပြီးတော့လက်နှစ်သက်လောက်ရှိတဲ့ဆံမင်းရှိတယ်တန်ငန်းနေကိုယုံထားတယ်မြောက်ဟိမဝန္တနန္ဒမုနိုင်ကုမာပဲသတင်းသုံးတဲ့သတ္တိသူကပြောလိုက်တယ်အဲ့ဒီအချိန်ကမှမိဇင်ကဗုဒ္ဓဘုရားရှင်ကနေမိမိရဲ့ကောင်းကိုလက်ရလက်ဖြင့်ဆန်တက်ပြီးတော့သုံးသပ်တော်မူလိုက်ပါတယ်အဲ့ဒီတော့သုံးသပ်လိုက်တဲ့အချိန်ကမှပဲတခဏချင်းလူအသွင်ပြောက်ပြီးတော့ယဟန်အသွင်ချက်ချင်းပေါ်လာတယ်။တပိသင်္ကန်းကြီးကြကြနနဝုံယုံထားတဲ့မိုးတိမ်လောအစစ်ရှိတဲ့ဒုက္ခသင်္ကန်းကြီးအပေါ်မှာပခုံးလဝဲတစ်ဖက်ပခုံးထဲမှာတင်ထားတပိကိုအလွယ်ပြီးသားအလုံးပေါ်လာတဲ့အစင်းနဲ့ပဲနော်။အဲဒီတော့အစင်းနဲ့ပေါ်လာမိတဲ့အချိန်ကကြတော့မှမလုပ်တလေ။ဘောအင်္ဂတိထတဝဓမ္မတိတ္တဝဥပတိတဝနန္ဒမௌလပပါရိယဝဩတရိသောတောပိသင်္ကဗုဒ္ဓမြတ်ရှင်သည်အာဂတိကောင်းငင်တဲ့ထတဝယတ္တိတော်မူလျက်ဓမ္မတရားတော်မြတ်ကိုဒီနေ့တော်ဟောကြားပြတတ်တော်မူပြီးနဲ့ဩပတိတဝါကောင်းကင်ကိုပြန်တက်၍အနန္တမူလကပပရိယေဝနန္ဒမူလှိုင်ကူအတွင်တို့သာလျှင်ဩနန္ဒမူလှိုင်ကူအထက်တို့အထက်၌သာလျှင်ဩတရီသက်ဆင်းတော်မူခဲ့လေပြီ။ဟိမောဓမ္မမြောက်ဟိမောဓမ္မတိရှိနေတဲ့ပိစိကဗုဒ္ဓဘုရားရှင်တို့သတင်းသုံးတော်မူရဖြစ်တဲ့နန္ဒမူလှိုင်ကူအထက်မှာကောင်းကင်ကနေဆင်းသက်ပြီးတော့နန္ဒမူလှိုင်ကူမှာပဲသတင်းသုံးတော်မူတယ်နော်ဒါကဝတ္ထုဇလန်လေးတစ်ခုပဲဘယ်ပြန်ကြွသွားလဲအိမ်ပြန်တာဟုတ်သလားမဟုတ်ဘူးနော်ဘယ်ပြန်လဲနန္ဒမူလှိုင်းကူကိုပြန်ကြွသွားတယ်မအေးဘူးလားအေးသွားတယ်အေးသွားတယ်သံသရာဝဆင်းဒုက္ခကြီးငြိမ့်သွားတယ်နော်နောက်တစ်ခုနောက်ပုဂ္ဂိုလ်တူပိဋကဗုဒ္ဓအလောင်းမြတ်တူပဲသူကကာတိတိုင်းမှာပဲသူကျွေးတူဖြစ်ခဲ့ပါတယ်အဂရမိကာတိကမိယေဝကုတောမိကောအပနိတိတေနောဧကံပရိသအတ္တနောပရိယအာဒာယကိစ္ဆန္တတိတဝါတံဥဒ္ဓမရူပတရံဣတိဣန္ဒြိယာနိဖိဋ္ဌိတဝါအလောကေတဝါပုဏ္ဏစေတေတိအပရမိအခြားတဘာသောသူတော်ကောင်းသည်လည်းပဲကာတိကမိယေဝကာတိယွာ၌ပင်လျင်ကုတောမိကောသူကျော်နိဟုတ်တဝါဖြစ်၍ဝပနိမိမိရဲ့အိမ်ဈေးဆိုင်၌ဤတေနောထိုင်နေလျက်ဧကံပရိသံယောက်ျားတရားကိုအတ္တရောမိမိပိုင်ဆိုင်နေတဲ့ပရိယအင်းရှင်းမှတ်ကိုအားထားရခေါ်ဆောင်၍ခိသံတန်သွားနေသည်ကိုဒိဋ္ဌဝတ်တွင်မြင်ခဲ့သည်ရှိတော်တခြားပုဂ္ဂိုလ်တို့ပေါ့နော်သူကျွေးတို့ကသူကဈေးဆိုင်ပိုင်ရှင်ဖြစ်တယ်သူဆိုင်မှာထိုင်ပြီးတော့သူကအိမ်မှာပဲအိမ်ဆိုင်လေးထိုင်ရောက်နေတယ်ရောက်နေတဲ့အချိန်ခါမှာယောက်ျားတို့ကလည်းသူအင်းရှင်းမှတ်ကိုခေါ်ဆောင်ပြီးတော့သူကသွားတာလှန့်ကြည့်လိုက်တော့မြင်တယ်မြင်လိုက်တော့မလို့တယ်တံဥဒ္ဓမရူပတရအိဋ္ဌိံထိုမြင့်မြတ်သောယောအရှင်ကိုဆောင်ရွက်ထားသောအမျိုးသမီးကိုအိန္ဒြိယနီအိန္ဒြိယတို့ကိုမိနိတဝံဖြစ်စီ၍အလောကိတဝံကြည့်ရှုကတိရှိသောအမျိုးသမီးကလည်းတော်တော်လေးမြင့်မြတ်တဲ့ယောအရှင်ကိုဆောင်ထားတယ်။မောမြတ်တဲ့ယောအရှင်ကိုဆောင်ထားတဲ့ထိုအမျိုးသမီးကိုမြင်လိုက်တဲ့အချိန်ကမှမိရဲ့အိန္ဒြိယတွေကိုဖြစ်စီပြီးတော့တတိချာချာလှမ်းပြီးတော့ကြည့်လိုက်မိတယ်။ကြည့်လိုက်တဲ့အခါကျတော့ဘာဖြစ်လဲ။ပုဏ္ဏနောထတဝံစိဉ္တိတိကြံစီမိလေ၏အမျိုးသမီးကိုကြည့်အောင်လေကြည့်လိုက်တာနော်အင်းရင်ဖြည့်စီပြီးတော့လှမ်းပြီးကြည့်လိုက်တာကြည့်ပြီးတဲ့အခါမှာသူကစဉ်းစားပြီအယံလောဘောမအပယေဒုခိမိတ်တေတိသာဝိကမန္တောဝိပါဒနဝုတ္တတဝပိစေကဗောဓိညာဏနိဗ္ဗာတိတဝအာဂတိဖိဒဓမ္မတေတိတဝနန္ဒမူလကပပရမေဝကတောအယံလောဘောဤလောဘတိကဝဒမနောတုဘောဤလကေတိရှိသောမင်္ဂလာသောအပါယေတုအပယ်လေးပုံတို့၌ခိမိတ်တည်းပြစ်ချပြလက်တံဣတိဤသို့နှလုံးပိုက်၍တဝိင္ကမန္တန်သောထိလန့်တုံလုံးသောစိတ်ဓာတ်ရှိသည့်ဖြစ်၍ကြည်လားဘလောက်ကြီးနေကြိလေတာလဲနည်းနည်းလေးပါနော်သူတို့ရဲ့အင်းရှင်မကိုမွန်မြတ်သောယောအစင်းဖြင့်ဆောင်ထားတဲ့မွန်မြတ်သောယောအစင်းကိုဆောင်ထားတဲ့သူတို့ရဲ့အင်းရှင်မကိုမြင်လိုက်တဲ့အခါမှာမျက်လုံးလေးဖွင့်ပြီးတော့သင်္ချာချာတွားကြည့်မိတဲ့အပြင်ကလေးပဲဘလောက်များကြီးကြလဲမကြည့်ကြပါဘူးစကားဘယ်နှခုပြောလိုက်လဲတခုမှလည်းမပြောလိုက်ဘူးဘာမှလည်းမလုပ်လိုက်ပါဘူးကြည့်ုံနဲ့ကြည့်လိုက်တာအဲ့ဒီကြည့်ုံနဲ့ကြည့်တဲ့ဒီအပြစ်ကိုပဲသူတော်ကောင်းတွေကဘာဖြစ်လဲငါ့ကိုအယံလောဘဤလောဘတိကဝဒမနောတုဘာယိထခဲ့ဒီရှိတော်မှာငါ့ကိုအပါယေသူအပေလေးဘုံတို့၌ခိပိတ်တည်းပြစ်ချပေးလိုက်မယ်။ဩဒီလောဘကတို့ဘာလာပြီဆိုရင်တော့ငါ့ကိုအပေလေးဘုံပြစ်ချတော့မယ်ချက်ချင်းပြန်ဆင်းနေတယ်နော်အဲ့လိုဆင်းနေမိတာနဲ့ဘာလုပ်တယ်လဲသောင်္ဂမနတောထိလံတုံလုံးသောစိတ်ဓာတ်ရှိသည့်ဖြစ်၍ဝိပဒနာဝိပဒနာဉာဏ်ကိုဝတ္တတဝတ္တဝါစေနိုင်ခဲ့သည်ရှိတော်ချက်ချင်းတော်သောင်္ဂရရတော်တဲ့ဝိပဒနာဉာဏ်ဤကိုဖြစ်အောင်ကြိုးစားအထုတ်တယ်ဘယ်လိုကြိုးစားလဲဆိုတော့ခုနကပြောခဲ့တဲ့အတိုင်းမိမိတဏ္ဍာမတိရှိတဲ့ယုံနာ
Zabuni ba leya dong jung. Dombo zabuni jonda jundu along ma di hira yonane. Zabuni jonda ma di hira. Meme yodia along ho a jondi ane da gua nisa doka nada lakne dong dan ding bila wiba na shuba dong da dong muwane. Aino wiba la nyani wa doa lo like de ba file. ဘိဇင်္ဂဘောဓိညာနာဘိဇင်္ဂဘောဓိညာတော်မြတ်ကိုနိဗ္ဗာန်တည်းတဝါဖြစ်စေနိုင်ခဲ့သည်ဖြစ်၍အာဂတိကောင်းငင်တဲ့ချိန်တော့ယတိလျက်ဓမ္မတရားတော်မြတ်ကိုတည်တည်တဝါဟောကြား၍နန္ဒမူလကဗဗရာမိဝနန္ဒမူလှိုင်းကုသို့သာလျှင်ကတော့ကြွတော်တော်မူခဲ့လိမ့်မည်ဝိပဿနာဉာဏ်ကိုတွေးမအောင်ပြုလုပ်နိုင်တဲ့အတွက်ဘိဇင်္ဂဘောဓိဉာဏ်ကိုဖြစ်စေနိုင်တဲ့ဖြစ်စေမိတဲ့တော့ကောင်းငင
ကိုကြီးလေသာအနည်းငယ်သောကိလေသာပဲဖြစ်ရှင်ဖြစ်ပါစေ။ရှင်ပညာရှိတရားကောင်းတို့ကဒီကိလေသာကိုဘာလုပ်တယ်လဲ။နိုင်အောင်နှိမ့်ွက်တော်မူကြတယ်။နောက်တစ်ခုအပရိမေကာနိကမဝါဒီနောယေဝဒွေပိတာဗုဒ္ဓဧကတောမေကံပတိပိစိံတု။ကာတိတိုင်းမှာပဲနေထိုင်သရင်သုံးကြတယ်။ဘာဖြစ်နှစ်ယောက်ရှိကြတယ်။အဲ့ဒီဘာဖြစ်နှစ်ယောက်ကလည်းလမ်းခီတစ်ခုကိုအတူသွားကြတယ်။သွားလိုက်တော့ဘာဖြစ်လဲ။အဲ
ဖြစ်တဲ့ဒီတခုတည်းမြတ်တို့ရဲ့သဘောကပဲလို့ရှိလေ။ဖန်းကြီးနဲ့တန်းနှစ်ယောက်လာပြီဆိုလို့ချင်းတန်းကိုလွတ်လိုက်တယ်လွတ်ပြီးတော့ဈေးစဉ်ဥစ္စာသွားပြီးရှာဖွေခဲ့ရှာဖွေပြီးလို့ချင်းတန်းကိုလာခေါ်ခဲ့ဆိုပြီးတော့အဲ့ဒီမှာပြန်မေးဆွဲထားလိုက်တယ်။အဲ့ဒီပြန်မေးဆွဲတဲ့အလုပ်ကိုသူတို့ကပြုလုပ်ကြတယ်။တခါညီကိုနှစ်ယောက်ရခဲ့မယ်ဆိုလို့ချင်းညီငယ်ကိုခေါ်ထ
တွေ့ပြီဆိုလို့ရှိရင်လည်းဆရာကခေါ်ထားလိုက်ပြီးတော့တပည့်ကိုသွားလွှတ်လိုက်တယ်။တပည့်ရဲ့တဘောကအတ္တပညာအပေါ်မှာတွေ့တယ်မေမောနေတဲ့လောဘရှိခြင်းကြောင့်ဆရာသမားတော်မရှိခင်ငါဒီအတ္တပညာတတ်တော်မှာမဟုတ်ဘူးလို့ဒီလိုနှလုံးပိုက်ပြီးတော့မဖြစ်လေ။စည်းစိမ်ဥစ္စာတွေရအောင်ရှာဖွေပြီးတော့ဆရာကိုလာယူရတယ်။အဲဒီနည်းစနစ်ဖြင့်သူတို့ကပြန်မင်းဆွဲပြီးတော့စနေတဲ့တကုဋ္ဌမြတ်တွေဖြစ်ကြတယ်။အဲဒီအချိန်ခါမှာမဖြစ်တယ်လေ။ဒီသဘောအနှစ်ယောက်ကနေပြီးတော့နော်အထနေမိနာမုဏပိတ္ထသောရဏဥဒိတဘဝဉ္ဇတဝတ္တမံပိတ္ထတိမဝဒအဟံမိတံဘုဒ္ဓောတိနဝေခာမိတိဂတိကကတဝါအထထောခဏေတိပိတ္ထဘုဒ္ဓပိထောသာဖဏဥဒ္ဓောတိလည်းပဲတထထောအယနေသောရဏခုသတမြတ်တို့ဤဥဒိတဘဝံထကြတောင်းကြနေသည်အဖြစ်ကိုဉ္ဇတဝသိရှိကြကုန်သည်ဖြစ်၏ဒုနိနိမင်္ဂကိုပိတ္ထတိဖခင်ဟူ၍မဝဒမပြောဆိုပါနှင့်ဟံမိငါကလည်းပဲတန်တင်ကောပုဒ္ဒောတိသာဟူ၍နဝခံမိမပြောပါမင်းကလည်းငါကိုအဖေလို့မပြောနဲ့တခိုးတွေကတို့ဖမ်းမိခဲ့နော်မင်းကလည်းငါကိုအဖေလို့မပြောနဲ့ငါကလည်းမင်းကိုသားလို့မပြောဘူးဤတိဤသောဂရိကံဂရိကဟုကိုကတဝါပြုကြကုန်၍အဲ့ဒီလိုဂရိကဝန်ထားပြီးတော့သူတို့သွားကြပြီသွားလိုက်တော့စောရိဟိတခိုးဓမ္မတို့ကဂိတကလည်းဖမ်းမိတဲ့အချိန်ကကာလ၌တခိုးဓမ္မတွေကသူတို့သားဖန်နှစ်ယောက်ကိုဖမ်းလိုက်ပြီဖမ်းလိုက်တော့မလုပ်လဲဒုံမေညမေညာကိဟောတာတိဗုဒ္ဓဒုံမေတင်တို့ဒီအညမေညာအချင်းချင်းကိဟောတာအဘယ်သို့ဆွေမျိုးတောဆကြပါကုန်သနည်းဣတိဤသို့ဗုဒ္ဓံမိမြန်ကြကုန်သည်ရှိတော်တင်တို့နှုတ်တူးနေတူဘယ်လိုတော်တယ်လဲမိကြည့်တယ်ဘယ်လိုဆွေမျိုးတောဆတယ်လို့မိလိုက်တဲ့အခါနဂိစီဟောမန္တိတမဇာနာမှုသောဝတ္တံဂရိတုဂိစီဒီသောတခုသောဆွေမျိုးတောဆခြင်းတင်နာဟောမမဖြစ်ကြပါကုန်ဣတိဤသို့တမ္ပဇာနာမှုသောဝတ္တံတိလျက်ချွေရင်ဖောက်ပြမမှန်ကန်သောမှုသောစကားကိုဂရိတုပြောဆိုကြလေကုန်ပြီတို့ဘာမှမတော်ဘူးဆိုပြီးတော့ဒီလိုပဲတိလျက်နဲ့မှုရင်ချွေရင်ဖောက်ပြမမှန်ကန်တဲ့မှုသောစကားပြောကြပြီလေစဉ်းစားကြည့်သားနော်ဘလောက်ကြီးနေတဲ့အပြစ်လဲတိတ်တော့မကြီးပါဘူးဒါအသက်ချမ်းသာရရှိရင်စည်စည်ဥစ္စာချမ်းသာရရှိအတွက်လူတိုင်းလိမ်ညာနေတဲ့ပုံစံတစ်မျိုးတော့မဖြစ်ဘူးလားဖြစ်နေတယ်ဒါပေမဲ့မဖြစ်လေဒိန္ဒုအတဝိတောနေခမိတောတာယာ၌တဝါထိတေတုပုတော့အတနောတိလံတောတင်တောတံမှုသောဝဒံတိတဝါဒိန္ဒုထောသာဖဏဥတို့သည်အတဝိတောတောမှနေခမိတောထက်၍တာယာညဏ်ဤညာအခဏ၌၌တဝါရင်ချွေ၍ထိတေတုယတ္တိနေကြကုန်သည်ရှိသောတောကနေသာဖဏယောက်ထွက်လာပြီညနေကျအချိန်ခါရောက်တော့ရင်ချိုးကြတယ်ရင်ချိုးပြီးတော့မတ်တရနေလိုက်တဲ့အချိန်ခါဘာဖြစ်လဲဘုံတော်တန်တိအတ္တနာမိမိသီလသီလကိုတော့တင်တော့စင်ကြအောင်စင်ကြတော့တင်ခဲ့သည်ရှိတော့မိမိရဲ့သီလစင်ကြအောင်စင်ကြတော့တင်နေဆိုတာက
ငါဒီနေ့ဘာတွေလုပ်ခွင့်တယ်လဲဆိုတာကိုပြန်ပြီးတော့မိမိသီလကိုမိမိစစ်စစ်ကြည့်တယ်တော်တော်ဆိုတာကအဲ့ဒီလိုအမြဲတမ်းစစ်စစ်သင်ပါတယ်ဒီလိုစစ်စစ်မှလည်းမိမိလွန်ကျူးတဲ့အပြစ်တွေကိုနောက်ထပ်မလွန်ကျူးမှုအောင်စောင့်ရှောက်မှုဆိုတဲ့သဘောတရားပေါ်လာမယ်အဲ့ဒါနဲ့အဲ့ဒီလိုစဉ်းစားဆင်ခြင်ကြည့်လိုက်တဲ့အခါဘာဖြစ်လဲဓမ္မတာဝါဒထောမှုသာသံဃာပြောကြခြင်းကိုဒိဋ္
ဣဒံဘဗံဣမကောမောအကုသောဂတိကဝဒ္ဓမန္တုဘာယေတကတိရှိသောမင်္ဂကိုအဘာယိဒုမေလိဘုံတို့၌ခိမိန်တိပိစ္ဆာပေလိမ့်မယ်ဣမံကိလေသာဣကိလေသာကိုအဟံဃာတိနေကနေသာမေနိုင်နေအောင်နှိပ်ွက်ပေးအံဩဒီမကောမောအကုသောဂံကဒုဗ္ဗလံကဲ့မယ်ဆိုရင် ငါ့ကိုဒီအမှုတော်ကံကအမယ်လေးဘုံကိုပြစ်ချတော့မယ်။ဒါကြောင့်ငါနေဒီကိလေသာကိုနိုင်အောင်နှိပ်ွက်မယ်လို့ဒီလိုဆုံးဖြတ်ချက်ချလိုက်တယ်။ဆုံးဖြတ်ချက်ချပြီးမဟုတ်တယ်လေ။ဝိပဒနာဝိပဒနာညာကိုနိဒဝတုဘသိ၍ဝိနိဒဝတုဘသိနိုင်ခြင်းသည်ရှိသောပိစေကဘောဓိဉာဏပိစေကဘောဓိဉာဏတို့နိပိစေကဘောဓိဉာဏတို့မြတ်ကိုနိဗ္ဗာန်တောဝါဖြစ်စေ၍ အာဂမိငောက်ခေနေထိတော်ရတိလျက်ပိတုဖခင်အတ္တမန္တရာတော်မြတ်ကိုတေတေတဝဟောကြားပြီး၍နန္ဒမူလကဗဗရမေဝနန္ဒကိုလှန်ကိုအတွင်သို့သာလင်ကတော်ကြွသောတော်မူခဲ့လေပြီ။ဟာကြွသောပြီကြွသောပြီကဲ